တို့တရားနာပရိသတ်ဘောင်သူတော်ကောင်းများအားလုံးလက်အုပ်ကလေးကြီးကိုစီချီ၍တရားမနာခင်မိမိတို့ရဲ့မဲ့ညစ်နေသောစိတ်ကလေးများဖြူစင်တန့်ရှင်းစင်ကြယ်ပါစေခြင်းဆိုတဲ့အကျိုးငါ32ဘုံရဆင်မျက်နာအနန္တစကြဝဠာမှာရှိကြတဲ့အနန္တတတ္တဝါပေါင်းတို့အားမေတ္တာလေးတွေပို့ကြရအောင်မေတ္တာဖို့ဒီအားလုံးရကြတယ်မို့လားမေတ္တာဖို့တစ်ခေါက်ကိုနှစ်ခေါက်တိုင်တိုင်ပေါ့လေနှစ်ကြိမ်စီညီညာဖျားဖျားရွတ်စုကအတူတူပဲဆရာတော်နဲ့အတူတူပဲမေတ္တာပွားကြမယ်နော်ရွတ်စုကယနေ့ညဓမ္မသဘင်ပွဲမေတ္တာနဲ့စတင်ကြပါစုအားလုံးမြေကြီးမာလီစာကျုပ်ဆိုရေးဖျားကြတော့ကြပါစုအေဒီပိသောဘာဂဝါအာရံသမ္မာသမ္ဗုဒ္ဓောဝေသာသနာပန္နံသောသုရေသောသောဝါဝိယုနာမယောဝုရိသာကံဝါရတိဘုရားကုံတော်အားအာယုံပြုရှိခိုးထားကြပါယောနာတော်တို့များရှိခိုးပူဇော်ကိုယ်ွယ်နေတဲ့အရှင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်အရဟံ1500ကိလေသာတို့မှကင်းဝေးတော်မူပြီးသောမြတ်စွာဘုရားအရဟံသံဃာရာဤစက္ကန့်တို့ကိုချိုးဖဲ့ဖြည့်စည်တော်မူပြီးသောမြတ်စွာဘုရားသမ္မာသမ္ဗုဒ္ဓောသစ္စာလေးပါးမြတ်တရားတို့ကိုမဖောင်မပြန်တယံဘူးဉာဏ်ဖြင့်မိမိလောလောကိုယ်တော်တိုင်တို့တွင်၍သိတော်မူပြီးသောမြတ်စွာဘုရားဝိဇာသရဏသံပန္နောအတိဉဏ်ဝိဇာအကျင့်သရဏတို့နှင့်တကွာဟုတ်သုံးလုံးဆုံးပြည့်စုံတော်မူပြီးသောမြတ်စွာဘုရားသူကဲ့သို့နိဗ္ဗာန်သို့ကောင်းစွာကြွားသွားတော်မူတတ်သောမြတ်စွာဘုရားလောကဝီတို့လောကအလုံးကိုအကုန်အစင်သိမြင်တော်မူပြီးသောမြတ်စွာဘုရားအနုတ္တရောပရိသဓမ္မသရတိကျွဒာဤသာသောဝိနေယသရဝါပေါင်းတို့ကအတုမရှိမြတ်သောတရားတော်ဖြင့်ယဉ်ကျေးအောင်ဆုံးမတော်မူသောမြတ်စွာဘုရား
ตถาคตเจ้าว่ามโนตานังลุณะเปญมาตระวาอาลุงโตยิไนบันลัมปะสิสงเสียเดสุผิดดอมุดอมยัสวาเปยาปุโรหิตติรอมุปิเววินิยะตระวาโตอะเลเวติสิดอมุดอมยัสวาเปยา ကောင်းသောဘောင်းနန္တာတို့၏ပြည့်စုံသောမူသောမြတ်စွာဘုရားတဏ္ဍာတို့အရဟံအစချီတဲ့ကောင်းသောဘောင်းနန္တာတို့၏ပြည့်စုံသောမူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေမယတရားဟောပုဂ္ဂိုလ်ရာနာပရိသတ်ဘောင်သူတော်ကောင်းတို့သည်နမာမိကိုယ်တော်နှလုံးသုံးပါးပြောင်းပြောင်းမှန်ကိုလျှော့၍ကတော့ယောကျိုးလက်အိုမိုးကအကျဉ်းကျဉ်းအခါကဥညိုရှိကိုပါဤမြတ်စွာဘုရား ယခုချိန်ကစတင်လို့တို့တရားနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးမိမိတို့ကြိုက်နှစ်သက်တဲ့ဣရိယာပုံများနဲ့ကြိုက်တယ်လို့ထံယူကြကတရားဓမ္မများစတင်လို့နိုင်နိုင်ပါပြီပရိသတ်ရဲ့ကြိုက်တယ်လို့သာထင်ကြပါယင်းညာကတော့သာသနာ့ဘိမှန်ထဲမှာဆိုတော့မိုးရွာလဲကြောက်စရာမလိုတော့လိုပါမလား မိုးရွာလေးကြိုက်နေပေါ့ဘုံမတိတ်မချင်းဟောတာပေါ့ဟုတ်လားယနေ့ည1932ခုနှစ်နှစ်ဒေါ်လာဇန်2ရက်နေ့7ရက်ဒီဇင်ဘာလ2010ခုနှစ်မင်္ဂလာရှိသောမင်္ဂလာညချမ်းပါပဲပရိသတ်ယနေ့ည တရားမနာခင်ကလေးကကိုပဲကြက်တည်မင်္ဂလာတွေနဲ့ပြည့်စုံနေတာဘုံပြန်ကြောင်းထဲမှာကြည့်လိုက်ပါလားမိတွေထိန်လင်းကျလန်းဆရာတို့မရောက်ဘူးပါဘုံကြောင်းရှိမှန်းတော့မသိဘူးတရားပွဲပင့်လို့သာရောက်လာတာအားလုံးမြင်ရတဲ့မြင်ကွင်းလေးတွေကကြက်တည်မင်္ဂလာရှိတဲ့အသွင်ကလေးတွေဆောင်းမနေဘူးလားဆောင်းနေတယ်ကျောင်းဝိုင်းထဲဝင်လိုက်တာကနေဝင်လိုက်ကလေးကကိုတရားမနာခင်ကလေးကမင်္ဂလာကရှိပြီးသားကိုဖြစ်မနေဘူးလား အားလုံးတရားဓမ္မတွေနာကျင်တဲ့စိတ်ဆန္ဒတွေကိုကြီးနဲ့တရားဟောဆရာတော်အားဝိုင်းပြီးကြိုနေလိုက်တာအဲ့ဒီမြင်ကွင်းလေးတို့ပိတ်တဲ့မြင်ကြလားမြင်နေအဲ့ဒီမြင်ကွင်းလေးကကြည်နူးစရာမကောင်းဘူးလားကောင်းပါဘူးဒီမြင်ကွင်းလေးမြင်တော့တော်တော်လေးဦးဇင်းတို့တရားဟောရတာအားရှိပါတယ်အားတော်တော်ကိုရှိသွားတယ်ပိတ်တဲ့ကြီးတဲ့လေကြီးတဲ့မကလည်းကြိုးစားရမယ်လို့ကိုယ့်ကိုယ်ပြန်ပြီးတော့ဆုံးမစက
မြတ်စွာဘုရားဟောတဲ့တရားတစ်ခုရှိပါတယ်သူတော်အကျိုးပေးမယ်ဘာအကျိုးပေးသူတော်ပေးပါဗျာပူဇော်ခဲ့ဘူးမှအပူဇော်ခံရလိမ့်မယ်ဘာလဲလဲသူတော်ပေးမှာပူဇော်ခံရပါဗျာသူပရိသတ်တွေအပူဇော်ခံကျင်သလားခံကျင်တယ်ဘသူပဲပြခံကျင်တာပဲဟုတ်ရလားအပူဇော်ခံကျင်တယ်အပူဇော်ခံကျင်တော့ဘာတွေလုပ်ခဲ့ရမလဲပူဇော်ခဲ့ဘူးရမယ်ရှင်းရှင်းလေးပါပဲဟုတ်ရလားကိုကိုတိုင်ကရိုးရိုးသေးသေးလေးလေးမြန်းမြန်းနဲ့ပူဇော်ထားခဲ့မယ်ဆိုရင်တစ်ချိန်ကြာရင်တော့ကိုဘာဖြစ်မလဲအပူဇော်ခံရလိမ့်မယ်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကဝေသာလီပြည်ဘလူးကြတဲ့ကာလမှာဒီတရားဟောထားတာဝေသာလီပြည်မှာဘိဒါရေးဘလူးတွေကြတိုင်းပြည်မှာကတ်ကြီးသုံးပါးဆိုင်တိုင်းသုံးပါးဆိုင်ဘလုံးမလုံးမရတော့အဲ့ဒီမှာမြတ်စွာဘုရားတို့တန်ခါတော်ရှင်သူမြတ်တွေလာပင့်လာအဲ့ဒီလာပင့်တဲ့ပွဲကြီးမှာကောပြန်ကြွတဲ့ပွဲကြီးမှာကောတို့မြတ်စွာဘုရားကိုတဲ့ပူဇော်လိုက်ကြတာအထုထိတ်ပဲအဲ့တစ်ချိန်ကတော့အထုထိတ်ပဲလူတွေကလည်းပူဇော်တယ်နတ်တွေကလည်းပူဇော်တယ်မြမတွေကလည်းပူဇော်တယ်နောက်တကဟိုးရေထဲမှာနေတဲ့နဂါးကြီးကနဂါးတွေကပါခင်ဗျာမြစ်ထဲတက်လာပြီးတော့ပူဇော်ကြတယ်တကုံးကုတ်ကားတွေနဲ့ထီးပြူတွေနဲ့ဟာပူဇော်ကြတာလူကြီးမှဆိုလူမင်းတွေဝိုင်းပူဇော်ရဲ့နတ်ကြီးကနတ်မင်းတွေမြမကြီးကမြမမင်းတွေဟုတ်ရေအောက်မှာနေတဲ့နဂါးကြီးကနဂါးမင်းတွေရပါပူဇော်တယ်အဲ့ဒီပူဇော်ပွဲကြီးကအကြီးဆုံးပဲအဲ့ဒီပူဇော်ပွဲအကြောင်းပြုပြီးမြတ်စွာဘုရားကိုယဟန်ကြီးကချီးကျူးကြတာကြည်စမ်းငါတို့မြတ်စွာဘုရားသိဘုံတကူကြီးတာတလောကလုံးဝိုင်းပူဇော်နေလိုက်ကြတာလို့မြတ်စွာဘုရားရဲ့ကောင်းကြောင်းကလေး
အပူဇော်ခံရတဲ့အကြောင်းလေးတွေကိုယဟန်တော်ဒီကပြောနေတဲ့စကားဝိုင်းမြတ်စွာဘုရားရောက်သွားပြီးတော့အဲ့ဒီမှာတရားဟောတာနောက်ကျောင်းနေလဲပြန်ဟောတာပေါ့ယဟန်တော်တဲ့အဲ့ဒီလိုအပူဇော်ခံရတာငါဘုရားရဲ့ဘုန်းကံမဟုတ်ဘူးကွာတဲ့ကုသိုလ်ကောင်းမှုရဲ့ဘုန်းကံဘာရဲ့ဘုန်းကံလဲတစ်ချိန်လုံးကတဲ့ငါဘုရားဟုတ်သင်္ခဗုဒ္ဓကြီးဖြစ်ခဲ့ခြင်းလုံးကငါရဲ့သားတော်သူတိမဆိုတဲ့သားကလေးဟာပိစိကဗုဒ္ဓဖြစ်သွားပြိဋိဘံပြုသွားငါကအဖေကြီးဖြစ်ငါသားကလေးကိုလိုက်ရှာရင်းနဲ့နောက်ဆုံးစီတီလေးတွေ့တာအဲ့စီတီလေးကိုငါခင်ဗျာမြေထဲကရေးနဲ့ခင်ဗျာမြေထဲကသဲရီနဲ့ငါပူဇော်ခဲ့တဲ့ဟိမဝန္တာတော်လေးကပန်းတွေနဲ့ပူဇော်ခဲ့တယ်ငါမှာပါတဲ့ ठी ကလေးနဲ့လည်းဖခင်ကိုပူဇော်ခဲ့တယ်ငါမှာပါတဲ့အင်ကြီးပစိုးလေးတွေတကွန်လုံးတကွန်ပြားလေးတွေလုပ်ပြီးတော့ပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုနည်းနည်းကလေးရဲ့အရှိန်အဟုန်ကြောင့်ငါကိုတလောကလုံးကဝိုင်းပူဇော်နေကြတာတဲ့ဒါကြောင့်မင်းတို့တပည့်အပူဇော်ခံခြင်းရင်တော့များများသာပူဇော်ခဲ့ကြဒါလေးလည်းဥစဉ်သွားမြင်လိုက်တဲ့ပရိသတ်ကြီးတို့ဒီနာဘိဒတိယဇလန်းဆရာတော်ကိုဝိုင်းပြီးတော့မကြိုဆိုဘူးလားမပူဇော်ဘူးလားအလကားများဖြစ်သွားမလားပူဇော်ခဲ့ဘူးမှာအပူဇော်ခံရလိမ့်မယ်ပေးခဲ့ဘူးမှာရလိမ့်မယ်ဟုတ်ရဲ့လားအဲ့ဒါဘာအကျိုးတွေလဲတူတဲ့အကျိုးတွေပါပဲဒီအစင်လာတွေကောင်းပါလေများများသာလောက်ကြပါကိုယ်ကလေးတမားကြွတာပဲဖြစ်ဖြစ်ပူဇော်လိုက်ကို့မှာဘာမှဆုပ်ယုပ်မသွားပါဘူးဆုပ်ယုပ်ပါမလားဟုတ်ပြီဒါကတော့ဒုရယနာပိဋကတိပူဇော်တဲ့မြင်ကွင်းလေးနဲ့ဆက်လို့ဒါတရားတစ်ပုဒ်တော်ပြီးသွားပါပြီမှန်ရဲ့လားဒီလောင်းနဲ့ပြန်မယ်ဆိုရင်တော့ပြန်လို့ရပါပြီအဲ့လိုဝန်ဝန်ပူဇော်ပြီးဒုရယနာပိဋကပေါင်းသူတော်ကောင်းတွေကယနေ့ညတရားပွဲကိုညီညာပြပြမေတ္တာလေးတွေပို့ဖျားကုံတော်တွေရွတ်ပြီးတော့တရားပွဲကိုမဆလိုက်ဘူးလားစတင်လိုက်တယ်မေတ္တာတန်ဤကြာဖရာရှိဖို့တဲ့အတန်ဤကြာရတာဟရိသာသနာဗိမာန်ထဲမှာကြည်နူးဝယ်ရည်လည်းမဖြစ်ဘူးလားညစဉ်ညတိုင်းများကြာရရင်မကောင်းဘူးလားညစဉ်ညတိုင်းတော့ကြားနိုင်ခွင့်ရှိပါမလားမရှိပါဘူးကောင်းတဲ့အလုပ်ဆိုတာကစူးစမ်းလုပ်ရတယ်မကောင်းတဲ့အလုပ်ကတော့လုပ်စရာကိုမလိုဘူးသူ့အလိုလိုကမကောင်းတာတွေဖြစ်မနေဘူးလားဘယ်လုံးလေးတစ်လုံးကိုပရိသတ်ကြီးကောင်းခင်ပေါ်ရောက်ချင်းအားထည့်ပြီးပါလို့ရတယ်ပြန်ကြလာဖို့တော့အားထည့်ကြလို့လားလို့ပါဗျာပြစ်တုံးရတာအားထည့်လာပြန်ကြလာသူ့လိုလိုပြန်ကြလာတာပဲမှန်ရဲ့လားအဲ့တော့ကုသိုလ်ကောင်းမှုတစ်ခုလုပ်မယ်ဆိုရင်လည်းလုပ်တဲ့အခါမှာမပါလို့ရဘူးအားဆိုင်ရပါတယ်ရေဆန်းကိုပြန်တက်ပြီးကူဖို့ဆိုရင်အားဆိုင်ပြီးကူရတယ်ရေလုံးမျောဖို့တော့အားဆိုင်เสียလို့လားလို့ပါဗျာဒါကြတဲ့ကိုလေးပေါ်တာမျောပါမသွားဘူးလားဒါကြောင့်လူပြည်ရဖို့နတ်ပြည်ရဖို့ဆိုတာကတော့အားထည့်ပြီးတော့မပါလို့ရဘူးကူရတယ်အပေပုံရောက်ဖို့တော့ကူးကြံမလို့ဘာမှမလုပ်နဲ့ဒီတိုင်းနေလိုက်အပေပုံမျောသွားတာပါပဲဟုတ်ရဲ့လားမျောယုံနေမဟုတ်ဘူးအဲ့ဒီမှာဝဲကရက်ထဲမိပြီးဝဲအောက်ထဲရောက်သွားရင်အပေပုံမှာမြုပ်တောင်မြုပ်သွားအောင်ပဲဟုတ်ရဲ့လားအဲ့တော့ဒုတိယနာပိဋကပေါင်းသူတော်ကောင်းများကမေတ္တာပို့ဘုရားရှိခိုးလို့ယနေ့ညတရားသဖြင့်စတင်လို့ဖွင့်ရပါပြီယနေ့ညဒုတိယနာပိဋကပေါင်းသူတော်ကောင်းများနာရကြားရမယ့်ဓမ္မဒေသနာဓမ္မကထာကတော့ဖြင့်သူတော်ကောင်းအကြည့်ဆိုတဲ့တရားတော်ပါဗာလေလေမမိအောင်ပြောကြည့်ပါဦးဘာအကြည့်တယ်လဲသူတော်ကောင်းအကြည့်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေနိဗ္ဗာန်ကိုလိုချင်သလားမလိုချင်ဘူးလားကလေးတယောက်မေးလေလိုချင်တာပဲပမ္မန်တော့မသိဘူးလို့တော့လိုချင်တာပဲချမ်းသာတယ်လို့ကြားရလို့လိုချင်တာပါမှန်ရဲ့လားနိဗ္ဗာန်ဒီဆင်းရဲမယ်ဆိုရင်တော့လိုချင်မှာမလားလိုချင်ပါဗျာအဲ့တော့တို့လူသားတွေနိဗ္ဗာန်ကိုတောင်းတတယ်နိဗ္ဗာန်ကိုလိုချင်တယ်တဲ့ဒါမှမဟုတ်နိဗ္ဗာန်ရဖို့ဟာလွယ်သလားခက်သလားလိုချင်ပါဗျာလိုချင်တိုင်းဖြစ်ပါမလားဖြစ်ပါဗျာနိဗ္ဗာန်လိုချင်ရင်တို့ပရိသတ်ကြီးဥစွာပထမဘာအရေးကြီးတယ်ဆိုရင်တော့ငြိမ်းချမ်းရေးမှာတော့နိဗ္ဗာန်လိုချင်မင်္ဂလာကစလို့ခေါ်ခဲ့တယ်။ဒီနေ့တမျိုးပြန်ပြောင်းခေါ်မှာပေါ့။နိဗ္ဗာန်လိုချင်ရင်ပရိသတ်ရေသူတော်ကောင်းအကြည့်ကစရတယ်။နိဗ္ဗာန်လိုချင်ဘယ်ကစမယ်။သူတော်ကောင်းနှလုံးသားသူတော်ကောင်းစိတ်ထားလေးတွေမွေး။သူတော်ကောင်းစိတ်ထားလေးတွေမွေးပြီးမျက်လုံးနှစ်ဖက်ကလည်းသူတော်ကောင်းအကြည့်လေးတွေနဲ့ကြည့်မှနိဗ္ဗာန်ရနိုင်တယ်။သူတော်ကောင်းအကြည့်မရှိရင်နိဗ္ဗာန်ရပါမလား။မရနိုင်ဘူး။ဒါနဲ့ပတ်သက်လို့
မန္တလေးဟိုမင်းတို့မိနေတဲ့တုန်းကမန္တလေးရာဇဝင်လေးနေနေပြောပြမန္တလေးမြို့မှာနာမည်အကြီးဆုံးဆရာတော်တစ်ပါးရှိတယ်ဗမောဆရာတော်ခက်ကြမ်းကြမ်းခက်ပိပိပညာတတ်ခက်ကြမ်းကြမ်းပဲသူကနေတာခက်ပိပိပဲနေတာစာချိုးတွေကြပြားတွေသိတ်တက်ဗမောဆရာတော်ဆိုတာရှိသူငငယ်တုန်းကသူ့သင်္ကန်းတော်လူမဲ့လူမရှိလို့ဘုရားသင်္ကန်းခွာပြီးဝတ်ပြီးစာမေးပွဲဖြေတာတဲ့ဆရာတော်ပေါ့လေအဲ့တော့ तू ကဘဝနာတဲ့ပုဂ္ဂိုလ်ဆိုတော့တုံတောင်လဲ तू ကအစင်ချောမှုရအောင်မပြုံးခက်ကြမ်းကြမ်းပဲလူနာလူဘိန်းနားတဲ့စကလုံးလေးကြီးတုံးတာရှင်ဘုရားတောင်သူ့ကိုကြောက်ရတယ်နောက်ဆုံးမန္တလေးမြို့တော်မထားပဲနဲ့ဗမောတော်ပြန်ပို့ရတဲ့အစဉ်ရောက်ရှင်ဘုရင်ကိုပြန်ပြောရတာ तू တမားပဲရှိမင်းတို့မကြီးကိုပြန်ပြောတာကျန်တဲ့ဆရာတော်တွေကမပြောရဘူးရှင်ဘုရင်အလိုပဲလိုက်တယ်ဗမောတော်ကတော့ရှင်ဘုရင်လဲနားမလဲဘူးပြောချတာပဲ तू မှန်ပြောတာပဲအဲ့တော့ရှင်ပြင်းဆိုတာလဲသူတို့မြောက်ပေးมาကြိုက်တာဆိုတော့ဗမောဆရာတို့ရှင်ပြင်းကလည်းကြိုက်ပါမလားမကြိုက်ပါဘူးနောက်ဆုံးဗမောမျိုးကိုပြန်ပို့ရတဲ့အချိန်ရောက်တဲ့ဆရာတော်ပေါ့ဒါမန္တလေးမှာနာမည်ကြီးတာဟုတ်ပဲစကိုင်းတောင်မှာနာမည်ကြီးတဲ့တီလာရှင်တပါးလည်းရှိသူကလည်းပညာတတ်ပေါ့လေတီလာရှင်လောကမှာသူလည်းအထွတ်ထိပ်ပဲအဲ့တီလာရှင်ကမေကင်းလို့ခေါ်တယ်စကိုင်းမှာသူကနာမည်ကြီးဆုံးဒီဘက်မှာမန္တလေးမှာကဗမောဆရာတော်ကနာမည်အကြီးဆုံးမေကင်းကလည်းတထောင်ထောင်ပဲဗမောဆရာတော်ကသူကလည်းခဏခဏပြိုင်ကျင်တာသူကလည်းစာချိုးပေချိုးတွေနဲ့ပြိုင်တာအဲတော့မေကင်းကလည်းပဲသူကစာရီပေတွေတက်တော့သူကအချိုးဆရာတော်တွေဆိုလဲသူဘုန်းကြီးဆိုအောင်သူကသိမထင်ကျင်ဘူးမေကင်းကလည်းနည်းနည်းလေးအညွန့်လေးတက်နေတာပေါ့မန်လေးတွေမန္တလေးတွေဖြစ်နေတာပေါ့ဗမောဆရာတော်ကအဲ့လိုဖြစ်တာကိုသူကသိတနေ့တော့ခါကြတော့ဘာဖြစ်တော့ဆိုဗမောဆရာတော်သတင်းသုံးတဲ့ကြောင်းတိုက်တယ်ဟုတ်တိလာရှင်နှစ်ပါးသုံးပါးဝင်လာတင်မော်ဒီအကြီးတလုံးနဲ့ဝင်လာပြီဆရာတော်ဗျာတဲ့ဆရာတော်ဗျာအာတပြည့်လို့တင်မော်ဒီအကြီးတလုံးလှူခိုင်းလိုက်လို့လာလှူပါတယ်ဗျာဗမောဆရာတော်ကမေးတယ်ဘယ်သူမှလှူခိုင်းတာလဲတပည့်တော်ရဲ့ဆရာကြီးမေကင်းကသခိုင်းတောင်ကဆရာကြီးမေကင်းကလှူခိုင်းလိုက်တာပါဗျာဩအေးအေးချမ်းသာရဲ့လားချမ်းသာရဲ့လားပေါ့သူကောင်းကောင်းပဲပြောနေတာပါဗျမေးမှန်လားပါချမ်းသာပါတယ်ချမ်းသာပါတယ်ပေါ့ဆရာတော်အားလည်းတပည့်တော်လိုဆရာကြီးမေကင်းကဆရာမကြီးမေကင်းကမှာလိုက်ပါတယ်ဗျာ။နော်မေကင်းကလည်းရှောက်ခိုင်းလိုက်တယ်။တိလာရှင်တွေသူ့တပည့်မှာတွေ။ဗမောဆရာတော်တွေ့ရင်ရှောက်ခဲ့။မေကင်းကတော့ဒီလိုပြောတယ်လို့ပြော။မေကင်းကဖယားစုပန်ပါတယ်လို့ဆရာတော်ကိုရှောက်ခဲ့ပါ။တိလာရှင်ကဘာစုပန်။ဖယားစုဆိုတာမိမတွေပန်လို့ရလား။မရဘူး။ဒါကိုတော့လူသားတိုင်းမသိဘူးလား။မေကင်းကလည်းခက်တိတိပဲမရှောက်ခိုင်းဘူးလား။ဖျားစုပန်တယ်လို့ရှောက်ခိုင်းလိုက်ဆိုတော့တပည့်မတွေကလည်းရှောက်တာပေါ့တပည့်တော်တို့ရဲ့ဆရာမကြီးမေကင်းကတော့ဖျားစုပန်တယ်လို့ဖျားစုပန်တဲ့အကြောင်းဆရာတော်ကရှောက်ခဲ့ပါလို့ပြောတော့တပည့်တော်ရှောက်ပါတယ်ဖျားဆိုတော့ဗမောဆရာတော်ကအဲ့ဒီမှာခက်ကြမ်းကြမ်းပြန်ပြောလိုက်အေးညီတို့မေကင်းကိုပြောလိုက်ဗမောဆရာလည်းမှားရလို့ပြောလိုက်ဖျားစုနောက်မှာပန်ငါပေါင်ကြတဲ့ဟာနဲ့ပေါင်ကြတဲ့ရအောင်အရင်လှုပ်အောင်ပညာတတ်တွေပါပဲဒါပေမဲ့ပြောတဲ့အခါမှာထဲထူးပြောချတာဘာလဲလဲပြိတ္တကြီးငါပေါင်ကြတဲ့ဟာနေပေါင်ကြတဲ့ရောက်အောင်အရင်လှုပ်အောင်ဆိုတော့မိရှင်လေးပြစာနဲ့မှတ်ရေးသွားတယ်နားကြတော့မိမာဆိုလို့အထူးစံစကားဆိုတော့မိမာဆိုလို့အဲပြိတ္တကြီးရေးသွားပြီးတော့ဟိုရောက်တော့မေကင်းပြန်ပြောပြတော့မေကင်းကရှူရှူတိုင်းတိုင်းဖြစ်တာပေါ့မဖြစ်ဘူးလားတွေ့မဲ့ဒီကိုယ်တော်ငါ့ကိုမြသူ့ပေါင်ကြခဲ့ဟာနော်ငါ့ပေါင်ကြတဲ့ရန်ကိုလုံလို့ပြောတာဒီကိုယ်တော်တွေ့မဲ့ဆိုနောက်ဆုံးဒီတရင်ကပဲရောက်သွားတော့မေတုံမီရှင်ဘရင်ထံကိုတက်တိုင်တာမေကင်းကမှန်လားပါရှင်မင်းကြီးရှင်မင်းကြီးကိုးကွယ်နေတဲ့ဗမောဆရာတော်ကတော့တပည့်တော်ကိုဒီလိုပြောပါတယ်ပေါ့လေဟာနောက်တော့တစ်ခုလုံးလည်းကြားမန္တလေးတစ်မျိုးလုံးလည်းကြားသွားတာပေါ့တရင်ဆိုတော့မြန်မြန်မပြတ်ဘူးလားပြတ်တယ်ပရိသတ်ကြီးဟုတ်ဟုတ်မဟုတ်မြန်မြန်ပြတ်လာပါပဲအဲ့နဲ့ရှင်မင်းကလည်းသမောဆရာတော်ပြင့်ပြီးတော့ဆရာတော်ဗျာမေကင်းကိုဒီလိုများအရှင်ဗျာမိတ်လိုက်တယ်ဆိုရှင်ဗျာဒီလိုမိတ်တာတော့မကောင်းပါဘူးပေါ့လေအဲ့ဘောအဲ့ဒီသမောဆရာတော်ကိုရှင်မင်းကခေါ်ပြီးတော့ဒီလိုလေးလျှောက်တော့တခါကြီးတဲ့တကယ်တော့ဆရာတော်ကဒီစကားပြောချင်လို့မဟုတ်ပါဘူးမေကင်းကပညာတတ်တယ်ဆိုပြီးသူကနည်းနည်းလေးမာမာနာတွေထောင်လွှားနေတယ်သူ့မာမာနာလေးကျိုးစီချင်လို့ဆရာတော်ကပြောလိုက်တာပါယုတ်တိယုတ်ကန်းညင်ညစ်ပတ်ပတ်လည်းပြောတာမဟုတ်ပါဘူးတခါကြီးပြန်ရှင်းပြရတယ်ငါပေါင်ကြရတဲ့ဟာသူ့ပေါင်ကြရတဲ့ကြောင့်ရင်လုံအောင်ဆိုတာဖျားစုပန်တဲ့ပုံကိုယ်ဒီမိမ့်မပန်လို့မရဘူး
ယောက်ျားစင်စင်အေကံဖြစ်မှာပန်လို့ရတယ်လို့တို့ပိဋကတော်မှာရှိတယ်ဒါကြောင့်မေခင်ဖျားစုပန်ခြင်းမိမဘဝကနေယောက်ျားဘဝကိုရောက်အောင်အရင်လှုပ်အောင်လို့ပညာသားနဲ့ပြောလိုက်တာပါဆိုတော့မှရှင်းမသွားဘူးလားတော်သေးတာပေါ့တော်သေးတာပေါ့ကရုံကရုံချင်းပြုံးရတော့မလို့ပြိတ္တိုက်ဒါကမန္တလေးနေပြည်တော်မှာဒါဖြစ်ခဲ့တာတိတ်မကြသေးပါဘူးလွန်ခဲ့တဲ့နှစ်ပေါင်း150ဝန်းကျင်လောက်ကပဲဖြစ်မယ်ထင်ပါတယ်ဒုဗိဒ္ဓကိုဒီစကားလေးဘာကြောင့်ချပြရသလဲဆိုတော့ဖျားစုပန်တဲ့ပုဂ္ဂိုလ်ကမိမပန်လို့မရဘူးယောက်ျားဖြစ်အောင်အရင်ပါလို့ရမယ်စူးစမ်းရအောင်ပဲမိမဘွားကနေယောက်ျားဘွားဖြစ်အောင်စူးစမ်းယောက်ျားဖြစ်တော့မှယောက်ျားဖြစ်အောင်လည်းမရသေးဘူးဖျားစစ်စစ်ဤကံတွေ့ရအောင်မယ်ကိုကလည်းယောက်ျားအင်္ဂါ7ပါးနဲ့ညီရအောင်မယ်အဲ့လိုညီမဖခင်ကလည်းဓာတိတ်ပွေးမှသူဖခင်လောင်းမဖြစ်နိုင်ဘူးလားအဲ့တော့တို့တွေလေနိဗ္ဗာန်လိုချင်ရင်ဘာအရင်လုပ်ရမလဲဆောင်းကစကားပြန်ကောက်မယ်လေနိဗ္ဗာန်မလိုချင်ဘူးလားမရချင်ဘူးလားမရောက်ချင်ဘူးလားနိဗ္ဗာန်ရောက်ချင်ရင်ဘာဖြစ်အောင်ရင်လုပ်ရအောင်မလဲမဟုတ်ဘူးမေခင်းနဲ့မယောနဲ့မေခင်းနဲ့မယောနဲ့နိဗ္ဗာန်လိုချင်ရင်သူတော်ကောင်းအကြည့်နဲ့ကြည်တတ်ဖို့အရင်ဆုံးမလိုဘူးလားလိုတယ်သူတော်ကောင်းအတွေ့အကြုံတွေတွေ့တတ်ဖို့လိုတယ်သူတော်ကောင်းနှလုံးသားလေးတွေတို့ရင်ွယ်ပိုက်ထားဖို့မလိုဘူးလားသမောဆရာတော်နဲ့မေခင်းနဲ့ဥမာပေးပြီးဒီဘက်ကိုပြန်ဆွဲယူတာပရိသတ်ကြီးနော်အဲ့တော့နိဗ္ဗာန်လိုချင်ရင်ဘာဖြစ်အောင်လုပ်ရမလဲသူတော်ကောင်းအကြည့်ဖြစ်အောင်လောက်ရမယ်ဘာကြည့်ပြောင်းသူတော်ကောင်းအကြည့်ဆိုတာပရိသတ်ကြီးအကောင်းမြင်ဝါဒနဲ့ကြည့်ပါတယ်ဘာနဲ့ကြည့်လဲအကောင်းမြင်ဝါဒနဲ့ကြည့်ပါတယ်အဆိုးမြင်ဝါဒဟာသူတော်ကောင်းဝါဒလားအကောင်းမြင်ဝါဒနဲ့ကြည့်တာကိုမှသူတော်ကောင်းအကြည့်လို့ခေါ်တယ်လောကကြီးမှာဘသူကိုပဲကြည့်ကြည့်ယောက်ျားကိုပဲကြည့်ကြည့်မိန်းမကိုပဲကြည့်ကြည့်ဘုန်းကြီးတစ်ပါးပဲကြည့်ကြည့်မိရှင်တစ်ယောက်ကိုပဲတစ်ပါးကိုပဲကြည့်ကြည့်သူတို့လေးတွေမှာအားလုံးသောတရားတွေမှာကောင်းတဲ့အချက်ကလေးတစ်ချက်တော့ရှိတယ်။ကောင်းတဲ့အချက်ဘယ်နှချက်ရှိတော့သလုံးဆရာတော်ကိုလည်းကြည့်ကြည့်တေးတိထားရတာကြည့်ကောင်းတဲ့အချက်ကလေးတစ်ချက်တော့ရှိဘယ်နှချက်တော့ရှိတော့ဘုရားမင်းသားနဲ့တူတာကိုပြောရလားသလုံးမင်းသားနဲ့တူတာကိုပြောရလားသလုံးဆရာတော်ဆိုပြီးသလုံးရွာမှာနေတာခပ်ပုတ်ပေါ်တော့မတွက်နဲ့ပရိသတ်ကြီးစလုံးရွာတရွာလုံးမှာဥစဉ်နဲ့ချောတဲ့ပုဂ္ဂိုလ်ဘူးမရှိဘူးတရွာလုံးမှာအချောဆုံးပဲပြိတ္တရေစလုံးမိန်းမနဲ့ပြိုင်ပြိုင်စလုံးယောက်ျားနဲ့ပြိုင်ပြိုင်နေကြည့်ကြည့်ညကြည့်ကြည့်ချောနေတာပဲဒါကြောင့်လဲဆရာတော်ကစလုံးမသုံးအောင်ပြောတာပေါ့ဆရာတော်တဲ့နေအိုက်ကြည့်လို့ကောင်းတယ်တဲ့အမေစလုံးမတရားကြွေများကြွေနေရလားတော့မသိဘူးဆရာတော်ကလည်းအိုက်ကြည့်လို့ကောင်းတယ်တဲ့တရားကထားပြောတယ်ဆရာတော်နေမရယူပါလားတဲ့စရောက်တုံးရကြီးစရောက်တုံးကပြိတ္တကြီးနောက်တစ်ယောက်ကပြန်ပြောတယ်ဆရာတော်တဲ့ဟုတ်တယ်ဒီကောင်မှပြောတာမှန်တယ်တဲ့နေမရယူရင်အ ਨੇ ဆုံး၃ယောက်တော့ရမယ်တဲ့အချောဆုံးအချောဆုံးပြောတာစလုံးကရောက်တာ၃ဝါပေါ့လေးနှစ်မြောက်စရောက်တဲ့နှစ်ကောဆိုရင်၄နှစ်ပေါ့သုံးဝါနဲ့၄နှစ်မြောက်ဆိုတော့လေကြာတော့ဆလုံးလိုဖြစ်လာပါပြီမဲလိုက်တာကပြိတ္တကြီးလှီပေါ်မှာပဲအိပ်ရတယ်လှီပေါ်မှာပဲသွားရတယ်အခုလည်းတရားဟောကြွသူများဘုန်းကြီးတွေကကားတွေပါတယ်ဒီကစဉ်းအောင်မစဉ်းစားနိုင်ဘူးကားဘလောက်ကောင်းကောင်းလူကုန်မလို့ချင်ဘူးပြိတ္တကြီးအဲ့ဒီလောဘတော့တော်တော်ကင်းတယ်ဘာကြောင့်လဲဆိုတော့ဇလန်းကျွန်းကားမောက်မှမရတာဟုတ်ရလားဟာသူများတွေဘယ်ဆရာတော်ဘာကားကြီးဘယ်ဆရာတော်ကဘာဖြစ်တယ်ဆိုတာစိတ်ကိုဝင်စားဘူးဒီကစီလည်းမစည်းကျင်ဘာရောက်လို့တို့ဇလန်းကျွန်းကားထဲမှာသွားလို့ကိုမရဘူးလှေကလေးတော့စိတ်ဝင်စားတဲ့ပရိသတ်ကြီးအဲ့ဒါကိုကိုပြန်စဉ်းစားပြီးဒီခါတော့လည်းစိတ်တက်တည်ကြပါလေဩပူဇကပုံရှိတယ်တရေပေါ်အိတ်တရေနာစာမကောင်းတဲ့ဘက်ကဆိုမထားဘူးလားဆိုထားတာတရေပေါ်အိတ်တရေနာစာဆိုတဲ့ဇကပုံနဲ့ဇလန်းဆရာတော်နဲ့တော်တော်လိုက်တယ်ဇလန်းဆရာတော်ကအဲ့လိုတော့မဟုတ်ပါဘူးလှေပေါ်အိတ်လှေနာစာပရိသတ်ကြီးလီဘောမှာပဲအိရတခါခါကြိုက်လီဘောအိရချို့တော့နေဒီမှာနှစ်ရက်တော့အိရရုပ်စွာအောင်ရရန်ပြောရင်ပြိတ္တကြီးအပေါ့လေးပါလေးသွားခြင်းတော့တိနောက်ပြီးပြီးရတာပြိတ္တကြီးလူဒီလိုပါပဲနော်ဆင်းရဲဒုက္ခတွေရောက်တာပြိတ္တကြီးအဲ့ဒါဝမ်းပြက်တဲ့ကာလတွေနဲ့မကြုံသေးလို့ကြုံရင်ဘလို့လောမှာတော့မသိဘူးရေထဲဝုံးစုတိုင်မင်ထိုးချပြီးငေါ့ဖက်ပုတ်ပေါက်တယ်ပြိတ္တကြီး
အဲ့ဒါလောက်ဒီရောက်မယ်ဇလန်းကျွန်းမှာဒုက္ခတွေရောက်ပါလေဖိဒိုက်ဒုဗိဒါတွေတရားဓမ္မလေးတွေလခုလိုလာပြီးနာကြရတယ်ဆိုတာအာလုံးတိုက်ဆိုင်မှုရှိလို့နာရတာပါတုံတန်ယုံရောက်ဖို့လည်းမလွယ်ပါဘူးလွယ်ပါမလားမလွယ်ပါဘူးကြည့်ဆုံးမှာစကားစမယ်ပြန်စမယ်အဲ့ဒီတော့ဘသူကိုပဲကြည့်ကြည့်လောကကြီးမှာအကောင်းမြင်ဝါဒကောင်းတဲ့ဘက်ကကြည့်တတ်မယ်ဆိုရင်တရားဝါဒီမှာကောင်းတဲ့အချက်ကလေးတစ်ချက်တော့မရှိဘူးလားမရှိပါဘူးဘသူကြည့်ကြည့်ကြည့်တတ်ရင်တော့ကောင်းတာလေးတွေရှိတယ်နာမည်ကြီးတဲ့ပုဂ္ဂိုလ်တွေကြီးကြီးနာမည်မကြီးတဲ့ပုဂ္ဂိုလ်တွေကြီးကြီးတချို့ကနာမည်ကြီးတယ်အောင်မြင်တယ်ကြော်ကြားတယ်သူတစ်ပါးတည်းသာနေတယ်ဆိုရင်မနာလိုစိတ်တွေမဖြစ်ကြဘူးလားမဖြစ်ပါနဲ့သူတို့အောင်မြင်နေတာကြော်ကြားနေတာနာမည်ကြီးနေတာအလကားမဟုတ်ပါဘူးတော့ထက်တဲ့မဟုတ်ဘူးလေထက်တဲ့မဟုတ်ဘူးအစွမ်းလေးတော့ရှိတာပဲနာနာလိုက်လေနာနာလိုက်ရဲ့ကောင်းကွက်ကလေးရှိသူသူနာမည်ကြီးတာပေါ့ဟုတ်ရလားသိုးပြည့်တည်စင်လဲပါဖြစ်တော့နှခမ်းမွေးလေးလှနေတော့အဲ့သူကနာမည်ကြီးနေတာပေါ့ပရိသတ်ကြီးအဲ့တော့ကြည့်တတ်မယ်ဆိုရင်သူတို့ကောင်းတဲ့အကွက်ကလေးတွေမရှိဘူးလားမရှိပါဘူးဇလန်းဆရာတော်လည်းကြည့်တတ်မယ်ဆိုရင်ကောင်းတဲ့အကွက်လေးတစ်ကွက်တော့မရှိဘူးလားမရှိပါဘူးဩသူခင်ဗျာလေပေါ်အိပ်ပြီးသေနာစားရတာငါတို့မလုပ်နိုင်ဘူးတနာတာပေးလိုက်မှန်လားပရိသတ်ကြီးအဲအဲ့ဒီလိုဆိုရင်ပရိသတ်ကြီးကောင်းတဲ့အကွက်ကလေးတော့မမြင်နိုင်ဘူးလားမမြင်ပါဘူးအဲ့တော့ဒါကသူတော်ကောင်းအကြည့်လေးတွေနဲ့တို့ကြည့်တတ်အောင်လို့ဒီလိုကြည့်တတ်မှဘာကိုရမှာလဲနိဗ္ဗာန်ကိုရမှာဒီလိုမကြည့်ကြရင်နိဗ္ဗာန်နဲ့ဝေးနေမှာမို့လို့တို့မြတ်စွာဘုရားသာသနာရဲ့နောက်ပိုင်းမှာတီဟိုသာသနာမှာပေါ့တီဟိုကျွန်းတီဟိုသာသနာမှာအမတ်ကြီးတယောက်ရှိသူ့နာမည်ကတိတ်သဆိုတဲ့အမတ်ကြီးဘာအမတ်ကြီးလဲတိတ်သဆိုတဲ့အမတ်ကြီးဟာဘယ်တည်းရင်ယဟန်တော်တပါးရဲ့တရားတပုတ်ကိုနားလိုက်ရတာတရားတပုတ်အဲ့ဒီတပုတ်ကလည်းသုလဝိပင်္ဂတုတ်လားမသိပါဘူးအလူကံပုဂ္ဂိုလ်တကြိမ်6ယောက်အကြောင်းဟောထားတဲ့တရားလောကကြီးမှာလူကံပုဂ္ဂိုလ်တကြိမ်နဲ့6ယောက်ရှိတယ်ဘုရားကစလို့ပေါ့နောက်ဆုံးခွေးတကောင်ထိပေါ့တိရစ္ဆာန်တကောင်ထိပေါ့ဘယ်လိုပုဂ္ဂိုလ်ကိုပဲလူလူအလူကံပုဂ္ဂိုလ်တကြိမ်6ယောက်ကိုလူတန်းမဲ့ဆိုရင်ကုသိုလ်တွေမရဘူးလားဒါနကုသိုလ်တွေဖြစ်တယ်ဆိုတဲ့တရားတပုဂ္ဂိုလ်နားလိုက်ရတဲ့အချိန်ကစပြီးသူဗုဒ္ဓဘာသာဝင်ဖြစ်သွားတယ်ဗုဒ္ဓဘာသာဝင်ဖြစ်သွားပြီးတော့သူဒီထမင်းစားတော့မဲ့ဆိုရင်အမတ်ကြီးဆိုတော့ပွဲတော်ဥတည်မှာပေါ့ပွဲတော်အုပ်တည်တော့မယ်ဆိုရင်နဲ့သူမစားခင်သူ့ရဲ့ပွဲတော်အဦးကိုအလူကံပုဂ္ဂိုလ်တစ်ကြိမ်6ယောက်တို့ဟာလှူဒန်းပြီးမှစားလိစားတာရှိတယ်။တရားနာရတဲ့အကျိုးတွေကပြိတ္တကြီးအတိတရားတွေအများကြီးရမသွားဘူးလား။မရပါဘူး။အဲ့တော့သူပွဲတော်အုပ်တည်မယ်ဆိုရင်ပွဲတော်အုပ်ကနှစ်အုပ်လောက်ပါသူစားဖို့တအုပ်သူမစားခင်လှူဖို့ရကတအုပ်နှစ်အုပ်မလုပ်ရဘူးလား။တနေ့သောအခါမှာအဲ့ဒီတိတ်တအမတ်ကြီးကတရားပြည်ကြီးအလုတ်ကိစ္စတွေပေါ့လေသူရှုပ်နေတာနဲ့သူပွဲတော်အုပ်တဲ့ချင်းသမင်းစားချင်းကအချိန်လွန်သွားတယ်ဆန္ဒနာကြီးကျော်သွားပြီတဏှာကြီးလောက်ရောက်သွားတာပေါ့တဏှာကြီးလောက်ရောက်သွားတော့မှသူသမင်းစားတော့မယ်ပွဲတော်အုပ်တော့မယ်တပည့်ကြီးပွဲတော်အုပ်ယူခဲ့ဆိုနာကြီးကြီးလိုက်တော့နာကြီးကတဏှာကြီးအောင်ကျော်နေပြီဆိုတော့ဟာတပည့်တို့ရဲ့ယဟန်တန်ကတော့အရှင်သူမြတ်ကြီးလှူလို့တော့မသိတော်တော့ဘူးဆန္ဒနာကြီးကျော်ရင်လှူလို့ရပါမလားမရဘူးပရိသတ်ကြီးဆန္ဒနာကြီးကျော်လို့လှူရင်အပြစ်မရှိဘူးလားရှိသလားအပြည့်ရှိတာပေါ့ဒါကတော့တို့ဒီကိအနေနဲ့ပြောတာဇလန်းဆရာတော်ကတော့ဆန္ဒနာကြီးကြော်မှလည်းပဲနည်းနည်းတော့ရတယ်ထင်တယ်ဒါကိုလိုရာကိုဆွဲတွေးပြောတာကိုလည်းဒါမှမများစားရအောင်လို့နော်ဘာကြောင့်လဲဆိုတော့မြတ်စွာဘုရားခေတ္တကတော့နေကိုကြည့်တာဘာကိုကြည့်တော့နေမွန်းတဲ့ထီအောင်ဘာလို့လို့ရတယ်ဆွမ်းစားလို့ရတယ်နေမွန်းတိမ့်သွားရင်တော့မရတော့ဘူးနော်ဒါဘုရားခေတ္တကဒီတိုင်းမယူဆဘူးလားဒီခေတ္တကတော့ဆန္ဒနာကြီးလို့ယူဆလိုက်တာအဲ့တော့ကျလန်းဆရာတော်ကတော့ဘုရားခေတ်ကပုံစံပဲကြိုက်ဘာကြောင့်လဲနေသွားတော့မရောက်မချင်းပါလို့လို့ရတယ်တနည်းလေးလိုရလေဟွက်တိုးမှာပေါ့ဟုတ်ရဲ့လားပရိသတ်ရေဒီလိုပြောရတာကအကြောင်းရှိဟိုးဗန်ကောက်တို့မှာခြိုင်တို့မှာကျလန်းဆရာတော်ကတနည်းကိုနှစ်ကြိမ်နှစ်ကြိမ်ကြွတယ်တရားပွဲမဖြစ်သေးတဲ့နေရာတည်းမှာလမ်းဒီကောတိုက်ပေါ်ဒီကောပန်းချံဒီကောအကုန်ဟောတာကျလန်းဆရာတော်တရားပွဲကြီးဥတီခဲ့တာမပြီးတော့စလုတ်ပေးခဲ့တာလူရောက်20ရှိတယ်နာ30ရှိတယ်နာဆိုအခုလူတွေကတရားနာရမယ်လို့တိကုံရတယ်တိကုံပြီးဆရာတော်တဲ့တနေ့ကိုနှစ်ကြိမ်တော့ကြွပါဆိုတော့ဝါဆိုအခါနဲ့အခုနယူကြီးကပြိမှန်အခါဆိုကျွန်တော်ဆရာတော်ကြွပေးရကြွတဲ့အခါမှာလဲသူတို့ကဆွမ်းကတ်ခြင်းတဲ့ပုဂ္ဂိုလ်တချို့များမင်္ဂလာမဆောင်သေးဘူးအိမ်တော်ကြကျင်တာကျွန်တော်ဆရာတော်ကိုစောင့်နေတာဆွမ်းကတ်ခြင်းလို့ကျွန်တော်ဆရာတော်ကြွမှာတပည့်တော်မင်္ဂလာဆွမ်းကတ်မယ်ဖရာဟာငါကမလာသေးဘူးနေလို့ယူထားကြနောက်မှပြန်ကတ်ဆိုမရသူမယူသေးဘူးဗျာလဲရှင်ဖရာစောင့်ဦးမယ်ဒီလိုကိုစောင့်တာပရိသတ်ကြီးအဲ့တော့ဗာပြေတုံးဆိုအန္တရာယ်ကင်းနေရောပရိယုချင်တာရောဆွမ်းလူချင်တာရောတို့အလုတ်ပိတ်တဲ့ရက်ကလေးတွေဆွမ်းကျွေးပွဲတွေကဘလောက်တောင်များလို့တနည်းကို18ပွဲကြွားရတယ်ဒီဘုံကြီး18ခါဖုံးပြီးလို့နိုင်မှာမလား
အရှင်ကပိမ့်ပိမ့်ရဲ့အခုတော့တော်တော်ဝါလာတာအဲ့ဒါဒီလဲပါလာမသူစလုံးစားတွေစားပြီးဝါလာတာဗိတ္တကြီးစောက်ခွန်းတဲ့ပွဲဆိုတာညပွဲတွေရောနေ့ပွဲတွေရောပြိတ်ပွဲတွေရောဈာပွဲတွေရောဆုံးမရရင်အချိုးရေကပ်ပြီးတော့တရားနာတဲ့ပွဲတွေရောကြာတော့ဒီလဲကြောင်းနေမခံနိုင်ဘူးပြိတ္တကြီးမနေ့ကလေးနာရီဆိုတပွဲလေးနာရီပွဲဆိုတပွဲ၅နာရီတပွဲအား၆နာရီအဲ့လိုသွားနတ်စတော့မျက်လုံးတွေလဲကျိတ်ဆက်ပြီးဗိတ္တကြီးလိုက်ခေါ်ရတာပါကုသိုလ်တော့တော်တော်ရတယ်လူတော့မချောင်ဘူးပြင်ပန်းတယ်အဲ့လိုဗိဒ္ဓရေသူတို့တွေကိုသွားပြီးတော့တရားဓမ္မတွေဥစဉ်ကသွားသွားပြီးတော့ဟောပြီးတဲ့အခါမှာတချို့ဆုံးကျွေးပွဲလေးတွေမှာဘာဖြစ်တော့ဆိုတော့ဖုံးနဲ့လှမ်းပြောတာဆန္ဒနာကြီးမတည့်ရောက်ကြခဲ့မယ်ပြင်ထားဆုံးမမြန်ဖုံးပေးပြီးမှဆုံးကျွေးပြီးတော့မှတရားနာမယ်ဆိုလောက်ထားတဲ့ပွဲအခုနှစ်ပွဲသုံးပွဲလောက်လွဲချော်တာတွေဖြစ်ခဲ့ဘူးလေဖြစ်ကြတော့သူတို့ကစောင့်နေဆန္ဒကြီးမတည့်ရောက်လာမယ်ပေါ့လေဒီကလည်းရှေ့ရပွဲတွေဟောရှေ့ရပွဲတွေပြီးကြနဲ့ဒီကလည်းမြန်မြန်ကြွတာခီးရတော်တော်ဝေးတယ်တနေ့တော့ခါမှာဟုတ်မယ်ဘန်ကောက်ထဲဟူကမဟာချန်ကြီးစံမှုဇဂုံမျိုးကနေဘန်ကောက်ထဲဟူကလွဲပြီးပါသွားတာတက္ကစီမောင်းတဲ့ဒရိုက်ဘာကနားကြားလွဲပြီးပါသွားတာပါသွားပြီးဟာမှားနေပြီမှားနေပြီဒီကလည်းပြောရတာမဟုတ်ဘူးဒီကတလုံးပဲသိတာပိုင်းသွားတာပဲသိတယ်ဒါမှမသိဘူးနော်ဒီပိုင်းဟိုပိုင်းဒီဘက်ပိုင်းအဲ့လိုလောက်ရတာဒါမှသိတာမဟုတ်ဘူးပရိသတ်ကြီးအဲ့ဒါနဲ့ဒီကလမ်းတွေမှတ်ထားတာလွဲနေပြီဟိတ်ကောင်းလေးလွဲနေပြီနောက်ကကျောင်းသားတွေပြောတော့မှကာသမားကလွဲပြီးမောင်းနေတာတဲ့ဆိုပြီးအပြန်လှည့်ပြန်လှည့်တော့ဗိဒ္ဓရဲ့အချိန်ကတော်တော်ကြာသွားတော့12နာရီနဲ့5မိနစ်မှအဲ့ဆုံးကျွေးအိမ်ရောက်သွားတယ်ရောက်သွားတော့ဆုံးကျွေးတဲ့ဒကမတွေတခါကြီးကမျက်ရည်လေးတွေဥ့နေတယ်သူတို့မျက်နှာတွေမကောင်းဘူးမျက်နှာတွေကငုံမဲ့ငုံမဲ့ဖြစ်ဒီကလည်း12နာရီကျော်တော့စားတော့စားချင်နေတာပေါ့ဗိဒ္ဓရဲ့12နာရီကျော်တော့ဒီကလည်းအင်းငါအသက်ခံရကောင်းမလားမကတ်နဲ့ကြောကောင်းမလားသူတို့ကလည်းမျက်ရည်လေးကြာချင်နေတော့ကဲဒကမတို့တခါတို့12နာရီတော့ကျော်သွားပြီကတ်လို့တော့မရတော့ဘူးအေးလေးပဲကတ်တော့ကျုပ်တရားများဟောပြပါမယ်ဗျာစိတ်ချမ်းသာပါဆိုပြီးအဲ့မှာတရားကိုတနာကြီးဝဲလောက်တွန်းပြီးခါပြန်ဟောပြီးတော့မှအာသူတို့ကတရားနာတော့မှကစိတ်လေးတွေကပြန်ပြီးကြည်လာတယ်မျက်နှာလေးကလည်းရှင်လာတယ်အဲ့ဒါနှစ်ခါသုံးခါလောက်ကြုံဘူးတယ်ပရိသတ်ကြုံဘူးတော့ဩဆန္ဒကြီးကြုံမှဆိုရင်မကောင်းပါလားအဲ့တော့ဆုံးကျွေးပွဲကြီးကိုဆန္ဒကြီးတော့ငါနောက်ဆုံးထားပြီးတော့နော်အချိန်မီအောင်ကြွပေးမှဖြစ်မယ်ဆိုပရိသတ်ကြီးဒီလိုလေးတွေလည်းပြန်ဆင်ရတယ်မလွယ်ဘူးပရိသတ်ကြီးအဲ့တော့ဆုံးဟာပြန်စားအခုလည်းပဲတိဋ္ဌမတ်ကြီးက12နာရီကြော်ပြီဆိုတော့ယဟန်တန်ဃာတော်ရှင်သူမြတ်ကြီးသူလှုပ်လို့ဖြစ်သေးရလားမဖြစ်တော့သူကပြောတယ်တပည့်တို့တဲ့တန်ဃာတော်ရှင်သူမြတ်ကြီးငါလှုပ်လို့တော့မဖြစ်တော့အဲ့တော့ငါရဲ့စာဦးစာပြပွဲတော်ဥက္ကုငါအလူကံပုဂ္ဂိုလ်တစ်ကြိတ်6ယောက်တရားရောက်တော့လှူမိုက်ဖြစ်မယ်ဘသူလှူရမလဲပြောကြစမ်းဆိုတော့မိစ္ဆာဒိဋ္ဌိအယူရှိတဲ့တပည့်တယောက်ကအမတ်ကြီးတဲ့ဟိုမှာကျွန်တော်တို့ကိုးကွယ်တဲ့ပရပိုက်တယောက်ရှိတယ်အဲ့ပရပိုက်ကြီးသွားလှူရင်မကောင်းဘူးလားဟာကောင်းပါလေအလူကံပုဂ္ဂိုလ်16ယောက်ထဲမှာပရပိုက်လည်းမပါဘူးလားပါတယ်ပရိသတ်ကြီးခွေးကောင်တော့ပါတယ်အကောင်းပါလေအားဆိုမင်းတို့သွားလူကြတော့တိတ်တမကြီးကစာဦးစာပြလူခိုင်းတယ်လို့ပြောသွားလူခိုင်းပြီသူကလည်းအဲ့ဒီမဲ့သူ့ရဲ့ဘောတော်အုပ်ကြီးသူသုံးတာပေါ့ပရိသတ်အဲ့တော့တပည့်ကြီးကဘောတော်အုပ်ကြီးမှာပြီးတော့သူတို့ကိုးကွယ်တဲ့ပရပိုက်ကျောင်းကိုသွားပရပိုက်ကဘာလုပ်နေတယ်လို့ဆိုသူ့ကျောင်းတစ်ဘေးလေးမှာရေကန်ကြီးရှိရေကန်ကြီးထဲကိုဒူးလောက်ရှိတဲ့ရေလောက်ကိုပရိသတ်ကြီးဆင်းပြီးသူငားမရနေတယ်ပရပိုက်ပါလို့ငါးများတာလေးနဲ့ပြိတ္တိပရပိုက်ကြီးကငါးများသိဝါဒနာပါတာဂျလန်းစီရတော်မဟိလာသာစီမှာကြောင်းထိုင်တာအဲ့ငါးများတဲ့ပရပိုက်ကြီးနဲ့ပန်းဝါတာဒါသူကအများနဲ့ငါးများမှဒါတွေပါးထားမှသူကနည်းနည်းဟိုတိတ်ခါရှိတာတဲ့နော်တမာတိတည်တာတဲ့အဲ့သူကငါးများကြတယ်အဲ့တော့ငါးများနေတဲ့ပရပိုက်ကပြိတ္တိလူတန်ကြားတော့ဟာဒကာတွေတော့ဒကာမကြီးလားမသိဘူးငါကြောင်းတော်လာပြီဆိုပြီးအဲ့မယ်လှမ်းကြည့်ရတော့လူရိပ်လူရောင်မြင်တာနဲ့ဘာလို့ဆိုငါးများတန်ကိုကြီးရဲကိုထိုးရှုံ့ပွက်ထဲထိုးလိုက်ရှုံ့ပွက်ထဲထိုးပြီးငါးမကြီးကပေါ်လာပြန်ရောထိတ်ကတော့ရှုံ့နေဝင်သွားတာဒီဘက်ကပေါ်လာတော့ပေါ်လာတယ်ငါးမကြီးတန်ကြီးတို့ကခြောက်နဲ့ပြန်နှစ်လိုက်ငါးမကြီးကအောက်ရှုံ့နေဝင်သွားမမြင်ရတော့အဲ့ဒီလိုပရိသတ်ရေလူတွေလာတယ်ဆိုတော့သူငါးမကြီးနေတဲ့မကောင်းမှုလေးကိုလူမြင်မှာဆိုလို့ငါးမကြီးလေးမဖွက်လိုက်ဘူးလားငါးမကြီးလေးကိုရှုံ့နေထိုးပြီးတော့ဖွက်လိုက်တယ်ပေါ်လာတော့တကခြောက်နဲ့ပြန်နှစ်ပြီးဖွက်လိုက်ပြီးသူဘာမှမလုပ်တလို့ရည်ထဲမှာကမ္မထန်ရှုနေတယ်လို့မတက်ရက်နေလိုက်အဲ့ဒါကိုဟိုအမတ်ကြီးရဲ့တပည့်တွေကလည်းမြင်မိအောင်မြင်သွားသေးတယ်ပရိသတ်မြင်မသွားဘူးလားမြင်သွားတော့ခက်လန်းလန်းကနေကြည့်ပြီးတော့ပရပိုင်းတဲ့ငါတို့မလာခင်ကငါးမြားနေတာအခုငါတို့မြင်မှာငါးမြားတန်ကိုရည်ထဲထိုးပြီးဖွက်လိုက်တယ်ဒီပရပိုင်းအကျင့်သီလမကောင်းဘူးအကုသိုလ်ဒုစရိုက်တွေလုပ်နေတယ်တော်ပြီငါတို့အမတ်ကြီးရဲ့စာဥစာကနဲ့မတန်ဘူးပြန်ယူသွားမယ်ဆိုတာပြန်သွားပြန်ရဲ့ပြန်သွားတော့ဟိုရောက်တော့မကြည့်ရမေးတာမင်းတို့လူခဲ့လားမလူခဲ့ဘူးတဲ့ဘာဖြစ်လို့လို့ပရမိုက်သီလမရှိဘူးတဲ့ငါးများနေတယ်ပဲသူတို့အမကြီးပြန်ပြောပြတာ
အဲ့တော့အမကြီးကမေးတယ်မင်းတို့ပရပိုက်အနာကိုရောက်သွားတော့ तू ငါဆက်များနေသေးသလားဘာလုပ်တယ်လဲပြောစမ်းဆိုတော့တပည့်တွေကလည်းသူတို့မြင်တဲ့မြင်ကွင်းလေးပြန်ပြောပြတယ်အမကြီးတဲ့ကျွန်တော်တို့တပည့်ပရပိုက်အနာကိုရောက်သွားတဲ့အခါမှာတော့ तू ကငါများတန်ကိုရှုပ်ွက်တယ်ထိုးပြီးချောင်းနဲ့နှက်လိုက်တယ်ဟာဒါဆိုရင်မင်းတို့မြန်မြန်သွားပြန်လူကြအမကြီးကပြန်ပြီးတော့ပရိသတ်ကြီးလူခိုင်းတယ်ပြန်ပြီးတော့ဘာလုပ်ခိုင်းတယ်လူကိုင်းနဲ့မင်းတို့တွေသွားပြန်လူကြားဆိုတော့သူတစ်ဖက်ကြီးကမေးတယ်အမတ်ကြီးကြီးတဲ့ငါများနေတဲ့ပုဂ္ဂိုလ်ဘာလို့ပြန်လူရမှာလဲငါများပြီများ냐တော်လဲกว่าတဲ့တပည့်တို့တဲ့အဲ့ဒီပရပိုက်မှာတဲ့မကောင်းမှုလုပ်ပင်လုံ냐တော်လဲသူ့လုပ်တဲ့မကောင်းမှုလေးကိုမင်းတို့အနှံ့ကြတော့လူမြင်မှာစိုးတဲ့ရှက်တဲ့ကြောက်တဲ့ဟိရိဥတ္တမတရားလေးတော့ရှိတယ်ဘာလေးတော့ရှိတော့ပြိတ္တမကောင်းမှုကိုရှက်တတ်တယ်ကြောက်တတ်တယ်ဟိရိဥတ္တပလေးတော့ပရပိုက်နှလုံးသားမှာမရှိဘူးလားဒါကြောင့်မင်းတို့မြင်မှာဆိုလို့သူ့ရဲ့ငါးမျက်တန်းလေးရှုံ့ွက်တယ်နှစ်လိုက်တာပေါ့တဲ့အဲ့ဒီလိုမကောင်းမှုကိုလုပ်ပင်လုံ냐တော့လည်းပဲရှက်တတ်တယ်ကြောက်တတ်တယ်ဟိရိဥတ္တပတရားလေးသိပင်လေအဲ့ဒါသူ့တော်ကောင်းနှလုံးသားပါပဲဘာနှလုံးသားလဲရှက်တတ်ကြောက်တတ်ရင်နိဗ္ဗာန်မရနိုင်ဘူးလားမရှက်မကြောက်ရင်ဟာနိဗ္ဗာန်နဲ့ဝိမာန်ဒါကြောင့်မို့လို့အဲ့ဒီပရပိုက်လေးပဲငါရဲ့စာဦးစာကနဲ့တန်တယ်ကွာတဲ့မင်းတို့သွားလှူလိုက်ကြပရပိုက်စွမ်းအုပ်တုံးရမသွားဘူးလားအဲ့ဒီတော့ပရိသတ်ကြီးဆိုလိုချင်တာလေးကလာပြီးဒီတိတ်တအမတ်ကြီးဒီသူဘာအကြည့်နဲ့ကြည့်တတ်တော့သူတော်ကောင်အကြည့်နဲ့မကြည့်တတ်ဘူးလားဟာဟိုဘက်ကဘာသာကြားပဲမိစ္ဆာဒိဋ္ဌိပဲပရပိုက်ပဲတက်ကရုံးပဲမလှူဘူးလို့ရှိလားပရပိုက်ပြင်ပြင်ရတော့လေသူ့ရဲ့ကောင်းတဲ့အကွက်ကလေးကိုမြင်အောင်မကြည့်ဘူးလားအေးငါများပင်ငါများ냐တော့လေသူ့မှာလူဒီမြင်မှာဆိုးလို့ဆက်တတ်တဲ့ကြောက်တတ်တဲ့စိတ်ကလေးတော်ရှိတယ်အဲ့ဒါကပဲသူ့တော်ကောင်းနှလုံးသားဖြစ်တယ်ဒါကြောင့်သွားလူလို့ပြိတ္တကြီးအလူလည်းမခိုင်းလိုက်ဘူးလားအဲ့တော့တို့ဘသူကိုပဲကြည့်ကြည့်ကောင်းတဲ့အကွက်ကလေးတွေမြင်အောင်ကြည့်ရင်ဘာကြည့်လဲသူ့တော်ကောင်းအကြည့်ကို့မှာကုသိုလ်လည်းဖြစ်မသွားဘူးလားအစောတုန်းကဒိဋ္ဌမကြီးဟောကုသိုလ်လည်းရမသွားဘူးလားဒါကြောင့်ဒုပိဋ္ဌတ်ဒီနိဗ္ဗာန်လိုချင်ရင်သူတော်ကောင်းအကြည့်လေးတွေမြင်အောင်ကြည့်ကြပါအဲ့ဒါအကောင်းမြင်ဝါဒဘာဝါဒလဲအကောင်းမြင်ဝါဒမရှိဘူးဆိုရင်ဒိဋ္ဌမကြီးအစောတုန်းကကုသိုလ်ရပါမလားမရပါဘူးသူမှအကောင်းမြင်ဝါဒရှိတာမရှိဘူးလားဒါကြောင့်အကောင်းမြင်ရင်အမြင်ကောင်းဓမ္မသူတော်ကောင်းအမြင်ကောင်းမှစိတ်ပြူစင်ဓမ္မသူတော်စင်စိတ်ဖြူစင်မှချမ်းသာရဘုဒုက္ခကလွတ်မယ်ပါအစိုးမြင်လင်အမြင်ဆိုးဒုက္ခအဖြစ်ဆိုးအမြင်ဆိုးတော့စိတ်ယုတ်ဝင်အကောင်းလုံးကမမြင်စိတ်ယုတ်ဝင်တော့အပေဘဝမုတ်ချနစ်မြီပါတဲ့လိုက်ဆိုလိုက်ကြမလားဆိုလိုက်ကြအကောင်းမြင်လင်အမြင်ကောင်းธรรมะตุรောกะธรรมะตุรောกะอมีก้องดออมีก้องดอสิทธิ์ภูสินสิทธิ์ภูสินธรรมะตุรောสินธรรมะตุรောสินอมีก้องมะสิทธิ์ภูสินอมีก้องมะสิทธิ์ภูสินธรรมะตุรောสินธรรมะตุรောสินสิทธิ์ภูสินมะสิทธิ์ภูสินมะชันตายาชันตายาโวทุกขะกะลွတ်เมปาโวทุกขะกะลွတ်เมปาอก้องเมินดออมีนี่มะก้องมูละအဲ့တော့တို့တွေကနိဗ္ဗာန်သွားမဲ့ပုဂ္ဂိုလ်တွေဆိုတော့အကောင်းတာလေးကြီးရွေးပြီးမကြည့်တင်ဘူးလားမကြည့်ပါဘူးအမြင်ကောင်းတော့ဒုစိတ်ကလေးတွေမဖြူစင်ဘူးလားမဖြူပါဘူးစိတ်ဖြူစင်ပြီဆိုတာနဲ့ပြိဋ္ဌာန်ကြီးသူတော်ကောင်းနှလုံးသားလေးတွေကိန်းပြီးတော့ချမ်းသာတုခကြီးလည်းမရနိုင်ဘူးလားမရပါဘူးချမ်းသာတုခတွေရပြီဆိုရင်နိဗ္ဗာန်နဲ့နီးမသွားဘူးလားမနီးပါဘူးခင်ဗျာလိုက်ဆိုပါအောင်အစိုးမြင်လင်အမြင်ဆိုးဒုက္ခအဖြစ်ဆိုးအမြင်ဆိုးတော့စိတ်ယုတ်ဝင်အကောင်းလုံးဝမမြင်စိတ်ယုတ်ဝင်တော့အဘယ်ဘဝမုတ်ချနစ်မြီပါအစိုးအစိုးမြင်တဲ့ဝါဒတွေတို့ရှင်နဲ့ရှိနေရင်ကောင်းပါမလားအစိုးမြင်တော့အမြင်တွေကလည်းသိုးသွားတာဂျလန်းဆရာတော်ကိုကြည့်လိုက်ပါအစိုးမြင်ဝါဒနဲ့ကြည့်ရင်ဂျလန်းဆရာတော်ကောင်းတာတစ်ခုမှမရှိဘူးရှိပါမလားကောင်းတဲ့ဘက်ကကြည့်ရင်လည်းဘာတွေရှိမလဲကောင်းတဲ့အကွက်ကလေးတပွက်တော့မရှိဘူးလားဆိုးတဲ့ဘက်ကကြည့်ရင်လည်းကြီးညိုခြင်းစရာတကွဲမှမရှိပါဘူးအဲ့တော့ပြိတ္တကြီးတို့ကဘယ်အမြင်မဲယူကြမလဲကောင်းမြင်ဝါဒပဲယူမယ်အဆိုးမြင်ဝါဒတော့မယူဘူးဘာကြောင့်လဲတို့ကတူတော်ကောင်းဖြစ်အောင်ကြိုးစားရမှာဘာဖြစ်အောင်ကြိုးစားရမှာလဲ
နိဗ္ဗာန်လို့ခြင်းအကောင်းမြင်ဝါဒထားရမယ်အကောင်းမြင်အကြည့်နဲ့ကြည့်ရမယ်ရှင်းရှင်းပြောရရင်တော့သူတော်ကောင်းဖြစ်အောင်အရင်လုပ်ရမယ်ဘာဖြစ်အောင်အရင်လုပ်ရမလဲနိဗ္ဗာန်လို့ခြင်းသူတော်ကောင်းဖြစ်အောင်အရင်လုပ်ရမယ်သူတော်ကောင်းဖြစ်မှသူတော်ကောင်းနှလုံးသားစိတ်ထားတွေမွေးမှဒါနသီလပညာခန္တီမေတ္တာပါရမီတွေလုပ်ဖြစ်မှသူတော်ကောင်းစိတ်မမွေးရင်ဖြစ်ပါမလားပရိသတ်အဲ့ရောပရိသတ်ကြီးအကောင်းမြင်ဝါဒထားတယ်ဆိုတာအဲ့ဒါဘာဝါဒလဲသူတော်ကောင်းဝါဒပြောကြည့်ပါအဲ့တော့သူတော်ကောင်းဆိုတာလည်းမသိသင့်ဘူးလားသိပါတယ်သူတော်ကောင်းဆိုတာမြတ်စွာဘုရားကသူ့ဘက်ကတော်တော်မတော်တော်ကိုယ့်ဘက်ကကောင်းပြလိုက်ပါတဲ့အဲ့ဒါသူတော်ကောင်းရဲ့အထိပ္ပယ်သူတော်မှကိုယ်ကကောင်းမယ်ဆိုရင်တော့သူတော်ကောင်းမဟုတ်ဘူးအဲ့ဒါကြည်စားဆန္ဒဘာဆန္ဒလဲကြည်စားဆန္ဒသူတရားပေးလို့ကိုတရားပေးတာလေဘာမှမထူဆန်းဘူးဟုတ်လားသူထမင်းကျွေးလို့ကိုကငမန်းတဘူးပြန်တိုက်တာလေဘာမှမထူဆန်းဘူးဟုတ်ရလားအဲ့ဒါကတော့ပရိသတ်ရေသူတော်ကောင်းဟုတ်ပါဦးမလားသူ့ဘက်ကတော်တော်မတော်တော်ကောင်းကောင်းမကောင်းကောင်းကိုဘက်ကကောင်းပေးလိုက်ပါတော်ပေးလိုက်ပါတဲ့အဲ့ဒီပုဂ္ဂိုလ်ကောင်းလာအောင်တော်လာအောင်ပြုပြင်ပေးလိုက်ပါအဲ့ဒါမှသူတော်ကောင်းအဲ့တော့ဒုဗိဒ္ဒလိုက်ဆိုလိုက်ပါသူတော်ကောင်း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 သူမတော်လဲကိုကကောင်းသူမတော်လဲကိုကကောင်းဓမ္မသူတော်ကောင်းဓမ္မသူတော်ကောင်းဒါကတော့ဇလန်းဆရာတော်ကလေးလေးတွေဟောတဲ့တရားเนาะကြုံလုံးတော့ဟောရမှာပဲเนาะသူတော်ကောင်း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 သူမတော်လဲကိုကကောင်းသူမတော်လဲကိုကကောင်းဓမ္မသူတော်ကောင်းဓမ္မသူတော်ကောင်းသူတော်ကောင်းလေးဖြစ်ခြင်းယင်စိတ်ထားလာဖို့ဖြင့်နေစဉ်ညစဉ်ခန္တီသောနေစဉ်ညစဉ်ခန္တီသောဓမ္မအမျက်ဆုံးဓမ္မအမျက်ဆုံးဆိုလို့မကောင်းဘူးလားကလေးတွေတော့ကြောင်းမှာအားလုံးရပြီးသားဒုပိဒ္ဒရဖို့ပဲလို့တော့ပြန်ဆုံးမယ်သူတော်ကောင်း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 သူမတော်လဲကိုကကောင်းသူမတော်လဲကိုကကောင်းဓမ္မသူတော်ကောင်းဓမ္မသူတော်ကောင်းသူတော်ကောင်းလေးဖြစ်ခြင်းယင်စိတ်ထားလာဖို့ဖြင့်နေစဉ်ညစဉ်ခန္တီသောနေစဉ်ညစဉ်ခန္တီသောဓမ္မအမျက်ဆုံးဓမ္မအမျက်ဆုံးဆိုတတ်မလားဆိုကြည့်ပါဦးသူတော်သူတော်ကောင်းသူတော်ကောင်းနေ့စဉ်ညစဉ်မလုပ်ရမှာလဲသီခံစိတ်တွေမွေဟုတ်ရလားနေ့စဉ်ညစဉ်သီခံစိတ်တွေမွေမှာသူတော်ကောင်းဖြစ်မှာသီခံစိတ်တွေမမွေရင်တော့သူတော်ကောင်းဖြစ်ပါမလားဖြစ်ပါဗျာလောကမှာမြတ်စွာဘုရားကသူတော်ကောင်းတဲ့သူယုံမှာနှမျိုးဟောမထားဘူးလားဘယ်ထဲမှာဟောထားလဲမင်္ဂလာတုတ်ထဲမှာဘယ်ထဲမှာလဲအသေဝနာစာဘာလနံပန္တိဌာနိစသေဝနာသူတော်ကောင်းကိုမိဝဲစည်းကရမယ်သူယုံမှာကိုတော့ရှောင်ကျင်ရသူယုံမှာကိုဘာလို့ရမလဲသူတော်ကောင်းကိုမိဝဲစည်းကရမယ်လို့ဘုရား38ပြာမင်္ဂလာထဲမှာဟောမထားဘူးလားရှိရှိတုန်းကရွာတရွာမှာကျောင်းတကာကြီးတယောက်ရှိကျောင်းတကာကြီးဆိုတော့နေ့စဉ်ကျောင်းသွားဘုရားသွားဝေယဝိဇ္ဇာတွေလို့သူတော်ကောင်းကြီးပေါ့လေကျောင်းတကာကြီးတယောက်ရှိကျောင်းတကာကြီးသမီးလေးရလည်းပဲခတ်ဆိုးဆိုးပေပေကောင်တကောင်ကိုကြိုက်နော်လောကမှာဒါမျိုးတွေမဖြစ်တတ်ဘူးလားကျောင်းတကာကြီးသမီးရခတ်ဆိုးဆိုးပေပေကောင်မူတရက်တွေပါတွေတောက်ဖဲတွေပါတွေရိုက်ဆိုးပေတင်နေတဲ့ကောင်သွားကြိုက်ပြီးယူလာကျောင်းတကာကြီးသမက်ဆိုးဆိုးတယောက်ရမသွားဘူးလားသမက်ကအိမ်ရောက်ဘာလို့မှလက်ကြောတင်းအောင်မလုပ်ဘူးအမြဲတမ်းရက်ထဲရွာထဲသွားတဲ့ဖဲတွေရိုက်လိုက်ရက်တွေတောက်လိုက်ချက်တွေတိုက်လိုက်မူလာအိမ်မှာအော်ဟစ်ဆိုတော့ကျောင်းတကာကြီးနားမခံပါဘူးနားခံတာရဲ့လားခက်ပြီတဲ့ငါကကျောင်းတကာငါသမက်ကလူโซလူไม้ဖြစ်နေတယ်ဒုက္ခပါပဲငါသမီးเนี่ยရထားတော့လဲဘယ်လိုလုပ်မှမသိဘူးပေါ့လေသီးခံသီးခံပြီးနေရင်နေနောက်ကြာတော့သီးမခံနိုင်တော့သီးမခံနိုင်တော့ဘာလို့လဲဆိုတော့သူ့သမက်ကိုခေါ်ပြောတယ်ငါသမဲအလားဆန်းกว่าမင်းကအမြဲတမ်းအရက်တော့ခဲရိုက်ကြက်တိုက်မကောင်းတာတွေကြီးအကုန်လုံးအိမ်မှာစူညာပူညာအကုန်လုံးအဲ့ဒီတော့ငါကကြောက်ကံဘုရားမှာနေတဲ့ပုဂ္ဂိုလ်ငါကအီးချမ်းကျင်တဲ့ပုဂ္ဂိုလ်ဆိုတော့กว่าဘုရားတရားနဲ့ပြောရရင်တော့ဟုတ်လားအသေဝနာစဘာလန္နံပန္တိတာနိစအသေဝနာဆိုတဲ့မင်္ဂလာတရားရှိတယ်မြတ်စွာဘုရားကသူတော်ကောင်းပဲစီကရရမယ်မိဝဲရမယ်လို့ဟောထားတယ်ကွာအခုတော့ငါမှ
သူရောက်မှလူမိုက်ကိုမိဝဲစည်းကနေရသလိုဖြစ်တယ်တဲ့ဒါကြောင့်ငါအိမ်မှာမင်္ဂလာတရားနဲ့မညီဘူးအဲ့တော့မင်းကလူမိုက်ဖြစ်တဲ့အတွက်ကြောင့်မင်းငါအိမ်ကဆင်းမြင့်ချလိုက်ဘိဒ္ဓရဲ့အိမ်ဘဝဘာလို့တော့ကျောင်းတကကြီးကသူတော်ကောင်းတမက်ကသူရောက်မှလူမိုက်ဖြစ်လို့ဘာလို့လိုက်တော့မြင့်ချရတော့တမက်ကပြောတယ်အဖေတဲ့ခဏနေပါဦးကျွန်တော်လည်းတစ်ခွန်းတော့ပြန်ပြောပြရစီပြောမင်းဘာပြောမှလဲပြောတယ်ကျွန်တော်လည်းပဲမြတ်စွာဘုရားတရားနဲ့တခုတော့ပြန်ပြောမယ်တဲ့မြတ်စွာဘုရားကလည်းမင်္ဂလာတုတ်ထဲမှာအတေဝရစာဘာလန္နံပရိဒါနေစအတေဝနာလို့ဟောထားတယ်ပညာရှိဟူသာစီကပ်ပါသူယုံမာကိုမစီကပ်နဲ့လို့ဖျားဟောထားတယ်တဲ့ကျွန်တော်ကမိုက်ပြင်မိုက်ညာတော်လေကျွန်တော်ကအဖေလိုပညာရှိကိုစီကပ်ရမှာပါအဲ့ဒီတော့အဖေကိုကျွန်တော်ခွဲခွာပြီးအိမ်ဘဝဆင်းလို့မဖြစ်ပါဘူးတမက်ကဒါတော့မလဲဘူးလားပရိဒါကြီးအဲ့ဒီတော့အဖေလုံးတဲ့ရောက်ကမလို့တဲ့သူကနှင်ချလို့ဖြစ်သေးလားမဖြစ်တော့ဘူးပရိသတ်ကြီးအဲ့တော့သူတော်ကောင်းဆိုတာကတော့ကောင်းကောင်းမကောင်းကောင်းသီးမခံရဘူးလားသီးခံရတယ်ပရိသတ်ကြီးသူတော်ကောင်းအသေးပဲလေးလည်းသီးမသွားဘူးလားသူတော်ကောင်းနှလုံးသားလေးလည်းနည်းနည်းသီးအောင်လုပ်သွားသူတော်ကောင်းနှလုံးသားဆိုတာတဲ့မိမိရဲ့စိတ်ကလေးကိုအမြဲတမ်းဖြူစင်နေအောင်တန့်ရှင်းနေအောင်စင်ကြယ်နေအောင်ပြုမှုဆောင်ရွက်ရတယ်စင်ကြယ်နေမှသူတော်ကောင်းဖြစ်မယ်မစင်ကြယ်ရင်ပရိသတ်ကြီးသူတော်ကောင်းဖြစ်ပါမလားဖြစ်ပါဘူးဘယ်လိုမှမဖြစ်ဘူးတဲ့သူတော်ကောင်းနှလုံးသားဆိုတာပရိသတ်ကြီးအမြဲတမ်းသီးခံစိတ်တွေမထားရဘူးလားကြံရိုးသည်ကြံရိုးတစ်ချောင်းသည်ကြံကျိတ်တဲ့စက်သေးကိုထည့်လိုက်တော့လည်းပဲခြိုတဲ့အရာတာကိုစွန့်သလားမှန်ပါဗျာကြံရိုးကြီးကျက်တော့ကျိတ်ခြိုနေတာပါပဲဟုတ်ရလားစန္ဒကူပင်နဲ့မွေးတဲ့တို့လိမ့်လို့ရတဲ့စန္ဒကူသားစရကူပင်ကြီးရဗိဒ္ဓရေ6တွေ့သွားတော့လည်းပဲအမွှေးနှံ့တာကိုသူစွန့်ရလား6တွေ့သွားတော့လည်းသူရဲ့အနှံ့လေးနဲ့ပဲတရားဝါးတွေကိုအမွှေးနတာလေးတွေပြေးမနေဘူးလားပြေးနေတာဗိဒ္ဓရေအဲ့ဒါသူတော်ကောင်းနှလုံးသားလိုပါပဲဟုတ်ရလားနောက်တော့ကဗိဒ္ဓရေသူတော်ကောင်းရဲ့ဂုံကြီးဆိုတာလည်းရှိသေးတယ်ဘာရဲ့ဂုံကြီးလဲသူတော်ကောင်းဂုံကြီးဆိုတာတခြားမဟုတ်ဘူးတဲ့တို့ကြာရိုးတွေကိုဖြတ်လိုက်မယ်ဆိုရင်ကြာရိုးကတော့ပြတ်သွားတယ်တိုင်းမလို့အမြင်လေးတွေကဆက်မနေဘူးလားကြာရိုးကြီးကနှစ်ပိုင်းပိုင်းသွားတော့လည်းပဲအမြင်ကလေးတွေကမပြတ်သလိုပဲတဲ့သူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်တွေကတို့တွေနဲ့အနေဝေးပြီးတော့အဆက်ပြတ်နေတော့လည်းပဲမေတ္တာတက်ကလေးတွေမပြတ်ဘူးဗာလေးတွေမပြတ်ဘူးလေဒါကြောင့်သူတော်ကောင်းရဲ့ခုံကြီးဆိုတာမေတ္တာတက်မပြတ်ဘူးရန်ကုန်မှာပဲနေနေမန္တလေးမှာပဲနေနေအမြဲတမ်းမေတ္တာစိတ်လေးတွေမရှိဘူးလားအဲ့ဒါဘာခုံကြီးလဲသူတော်ကောင်းရဲ့ကောင်းကြီးတွေနောက်တခါတဲ့တပင်တပင်ကြီးတဲ့သူ့ကိုပစိန်ကြီးဓာတ်တွေနဲ့ခုတ်လဲနေတဲ့ပုံကိုယ်ကိုမလဲမချင်းအရှိကလေးတွေမပေးဘူးလားတပင်တပင်ကြီးသူ့ကိုခုတ်လဲနေတဲ့ပုံကိုယ်ကိုမလဲမချင်းသူ့ရဲ့အရှိကလေးတွေနဲ့ပေးသလိုပဲတဲ့သူတော်ကောင်းဆိုတာလည်းပဲသူ့ကိုမကောင်းကြံနေတဲ့ပုံကိုယ်တော်မှလည်းပဲကောင်းတဲ့အရှိကလေးတွေကောင်းတဲ့နှလုံးသားလေးတွေမွေးမပေးဘူးလားဒါမှသူတော်ကောင်းဟုတ်ရဲ့လားပရိသတ်ကြီးနောက်တကားတဲ့ဆရာမကစန္ဒကူးလို့သစ်မွေးပင်တွေကိုမီးရှို့လိုက်တော့ညာတော့မီးတွေရှို့ရင်မီးတွေရှို့ပင်ရှို့ညာတော့လည်းပဲမလောင်မကျွမ်းမချင်းအိုးမဲခဲမဖြစ်မချင်းမီးသွေးခဲမဖြစ်မချင်းသူ့ရဲ့ရင်နံကလေးနဲ့ပြန်ပြီးတော့အမွှေးနှံ့တာတွေပေးပါတယ်မပေးဘူးလားပေးပါဘူးသူတော်ကောင်းဆိုတာလေသူတော်ကောင်းအစ်စ်ပုဂ္ဂိုလ်တွေကကိုယ့်ကိုဘလောက်ပဲကဲ့ရဲ့ကဲ့ရဲ့ဘလောက်ပဲဆဲဆိုနေဆဲဆိုနေသူတို့ကတော့ပရိသတ်ကြီးသီးခံစိတ်လေးတွေနဲ့ပဲပြန်ပြီးတော့မတုံ့ပြန်ဘူးလားအဲ့တော့တကယ်တမ်းတည်တည်ချာချာစင်စစ်ကြည့်မယ်ဆိုရင်သူတော်ကောင်းစင်စစ်ဖြစ်ဖို့ဟာလွယ်ရဲ့လားမလွယ်ပါဘူးတာမန်တိခန့်စိတ်နဲ့ပြိတ္တရည်ဖြစ်ပါမလားမဖြစ်ဘူးပြိတ္တဒါကြောင့်တို့သူတော်ကောင်းစိတ်ထားလေးတွေမွေးဖို့ကမလဲတဲ့အတွက်ကြောင့်တိခန့်စိတ်တွေများများမွေးပြီးတော့သူတော်ကောင်းဂုံကြီးလေးတွေတိုးတက်အောင်လည်းမကြိုးစားတင်ဘူးလားသူတော်ကောင်းရဲ့အင်္ဂါ၄ချက်ရှိတယ်သူတော်ကောင်းအင်္ဂါဘယ်နှချက်ရှိမှတ်ထားရတဲ့ရွာထဲမှာဒီပေဒံ၄ခုနဲ့တိုင်းလို့ရတယ်သူတော်ကောင်းဆိုတာတဲ့သူတပားရဲ့ဂုံကျေးဇူးမဲ့ကိုဒီခေတ်လိုပြောမယ်ဆိုရင်သူတပားရဲ့မကောင်းချောင်းကိုမမေးဘဲနဲ့မပြောဘူးမေးရင်တောင်မှလျှော့လျှော့ပေါ်ပေါ်နဲ့ပြောပါလေအဲ့ဒါဂုံကြီးတပားသူတော်ကောင်းရဲ့ဂုံအင်ကာတပားသူတပားရဲ့မကောင်းချောင်းကိုမမေးရင်လုံးဝပိတ်ထားတယ်မေးလာခဲ့ရင်တော့လျှော့လျှော့ပေါ်ပေါ်နည်းနည်းကလေးပဲပြောတယ်သူတော်ကောင်းဆိုတာပိဋကတ်ရတဲ့ယူရမှာဟေးဟိုတယောက်ကတော့ဘာဖြစ်နေလဲမင်းကြားလားဆိုမသိကြအောင်ဆောင်းနေတာသိတော့သိတယ်ဘာဖြစ်လို့သူ့ရဲ့မကောင်းကြောင်ပြောရမှာနှုတ်ကဖတ်လို့မရဲဘူးဘာကြောင့်လဲသူတော်ကောင်းနှလုံးသားမွေးထတာကိုမှတ်ရလား
အကယ်၍မဖြစ်တာလို့မှအတင်းမေးတာရင်လည်းအေး तू ကတော့ဘာဖြစ်တာထင်ပါရဲ့အတိကျမပြောဘူးချက်ချက်ပေါ်ပေါ်မပြောဘူးလားအဲ့ဒါသူတော်ကောင်းရဲ့ကောင်းရင်ကနောက်တော့ကတဲ့ကိုယ့်ရဲ့မကောင်းချောင်းကိုယ့်ရဲ့ကျေးဇူးမဲ့ကိုတော့အမားကိုတော့သူများမမေးပဲလေပြောတယ်တဲ့မေးရင်တော့ပြည့်ပြည့်စုံစုံအောင်ပြောပြတယ်အချို့ကတော့ကိုယ့်မကောင်းချောင်းဆိုရင်ဘာလုပ်ထားလဲဟုံးထားတယ်သူတော်ဘာသိမှာတော့မကြောက်ဘူးလားအဲ့ဒါသူတော်ကောင်းဟုတ်ရဲ့လားတကယ်သူတော်ကောင်းဆင်းဆိုတာကိုယ့်ရဲ့ဂုံကျေးဇူးမဲ့ကိုယ့်ရဲ့မကောင်းချောင်းကိုကိုယ့်ရဲ့အမားကိုမှားရင်မှားတယ်လို့မပြောဘူးလားမမေးရင်တော့မှမှားတယ်လို့ပြောတာမေးများမေးလိုက်ရင်အကုန်လုံးပြည့်ပြည့်စုံစုံပြောပြတယ်အဲ့ဒါနံပါတ်2နံပါတ်3နဲ့သူတော်ကောင်းဆိုတာသူတော်ဘာရဲ့ဂုံကျေးဇူးကောင်းချောင်းတွေကိုမမေးဘဲနဲ့ပြောတတ်တယ်။ဘယ်ဆရာတော်ကတော့ဘာလေးလောက်တာကောင်းတယ်။အဲဘယ်မျိုးမှာတော့ဘယ်ပုဂ္ဂိုလ်ကတော့ပရာဟိတလေးဆောင်ရွက်နေတာကောင်းတယ်မမေးလည်းပဲ။သူတော်ကောင်းကပြောတယ်မေးများမေးလာခဲ့ရင်ဘယ်လိုလုပ်မလဲ။တိထဲကြဲကြဲပြန့်ပြန့်မပြောဘူးလား။ဒါနံပါတ်3အချက်။နောက်တော့ကလည်းကိုယ့်ရဲ့ကောင်းချောင်းတွေကိုတဲ့သူတော်ကောင်းဆိုတာကိုယ့်ရဲ့ကောင်းချောင်းတွေကိုမမေးဘဲနဲ့မပြောဘူး။မေးလာရင်တော့ရှော့ရှော့ပေါ့ပေါ့နဲ့ပြောတယ်အဲ့ဒါမှသူတော်ကောင်းအဲ့ဒီပေချံလေးချက်နဲ့လာတိုင်းဘယ်လိုရင်အဲ့ဒီပေချံလေးချက်နဲ့ညီရင်သူတော်ကောင်းအစ်စ်ပါပဲအဲ့ဒီပေချံလေးချက်နဲ့တစ်ခုခုညီရင်တော့ဘာဖြစ်မလဲသူတော်ကောင်းမစ်စ်ဘူးမကောင်းတကောင်းမတော့တတော်ပဲရှိမှန်လားပြိတာသူတော်ကောင်းကိုရင်ကလေးပါပြန်ပြောရမယ်နံပါတ်1သူတပါမကောင်းချောင်းကိုမမေးပဲနဲ့မပြောဘူးမေးလာခဲ့ရင်ရှော့ပြီးတော့ပြောတယ်နံပါတ်2ကိုယ့်ရဲ့မကောင်းချောင်းကိုယ့်ရဲ့အမားကိုတော့မမေးဘဲနဲ့ပြောတယ်မေးလာရင်ကြဲကြဲပြန့်ပြန့်ပြည့်ပြည့်စုံစုံပြောလိုက်တယ်နံပါတ်3သူတစ်ပါးရဲ့ကောင်းချောင်းကိုတော့မမေးဘဲနဲ့ပြောလိုက်တယ်မေးရင်တော့ပြည့်ပြည့်စုံစုံတော့ပြောတယ်နံပါတ်4ကိုယ့်ရဲ့ကောင်းချောင်းတွေကိုမမေးဘဲနဲ့မပြောဘူးမေးလာခဲ့ရင်ရှော့ရှော့ပေါ့ပေါ့ပဲပြောတယ်ငါတောင်ကြီးဖြစ်တာမဟုတ်သေးပါဘူးဘာဖြစ်တယ်ညာဖြစ်တယ်နော်မေးတာရေရှော့ပေါ့မပြောဘူးလားအဲ့ဒါဃာရဝနိဝါဒနှိမ့်ချပြီးပြောတာအတ္တမှာသူတော်ကောင်းပါပဲဒါဆိုရင်သူတော်ကောင်းရဲ့အင်္ကာတွေလည်းဒုဗိတ္တရေသိမသွားဘူးလားနိဗ္ဗာန်လိုချင်အဲ့ဒီအင်္ကာတွေပြည့်ရမယ်အဲ့ဒီအင်္ကာတွေနဲ့မှမပြည့်ဘူးဆိုရင်နိဗ္ဗာန်ဟာရဖို့လွယ်ပါမလားမှန်ပါဗျာမှတ်ထားပါနိဗ္ဗာန်ရချင်တဲ့ပုဂ္ဂိုလ်တွေကသူတော်ကောင်းမဖြစ်ဖဲနဲ့နိဗ္ဗာန်မရဘူးသူယုံမှအဖြစ်နဲ့နိဗ္ဗာန်ရပါမလားမရပါဘူးပရိသတ်ဒါကြောင့်နိဗ္ဗာန်လိုချင်ရင်သူတော်ကောင်းအကြည့်ကြည့်ရမယ်ဘာကြည့်နဲ့ကြည့်ရမလဲသူတော်ကောင်းဆိုတာပရိသတ်ရေတခြားမဟုတ်ပါဘူးပရိသတ်ရေသူတော်ဘာရေကောင်းဘက်ကလေးတွေကိုရှာကြည့်တာသူတော်ကောင်းအကြည့်ဒါနံပါတ်1သူတော်ကောင်းကြည့်ဆိုတာပါလေသူတော်ဘာရေကောင်းဘက်ကလေးတွေကိုရှာကြည့်တာသူတော်ကောင်းအကြည့်နံပါတ်2တဲ့ပံဝေကစိတ်နဲ့ကြည်တာသူတော်ကောင်းအကြည့်နံပါတ်1ကပါလေတခါတခါတို့တံဝေကစိတ်နဲ့မကြည်ဘူးလားဘယ်ချိန်မှကြည်ပြည့်တယ်အာသုဘပို့တဲ့ခါမှလေမကြည်ပြည့်ဘူးလားဟောသူတို့တည်တယ်လို့ငါလည်းတည်ရမှာပါပဲသူတို့စိတ်လေးတွေမဖြစ်ဘူးလားအဲ့ဒါဘာအကြည့်လဲတံဝေကအကြည့်ဟုတ်ရလားနောက်တကားတဲ့ပရဟိတာနဲ့သူတော်ဘာအကျိုးကိုကြည့်တဲ့အကြည့်ဟာလေသူတော်ကောင်းအကြည့်နံပါတ်3ကပရဟိတာအကြည့်နံပါတ်3ကဘာလဲသူတော်ကောင်းကြည့်ဒီမှတ်ခဲ့နော်နံပါတ်1ကသူတော်ဘာကောင်းတဲ့အကွက်ကလေးတွေကိုကြည့်တဲ့အကြည့်နံပါတ်2ကသံဝေကအကြည့်နံပါတ်3ကပရဟိတာအကြည့်နံပါတ်4တဲ့အနစ်နာခံစွန့်လွတ်တဲ့အကြည့်နံပါတ်4ရပါလေ နံပါတ်5တဲ့ဗျမဆူအကြည့်နံပါတ်5ကဘာကြည့်လဲအလုံးပဲနဲ့ပါလေအဲ့ဒါဘာအကြည့်ဒီလဲတိတိကျကျမှတ်ပါစာအုပ်ထဲမှာမပါပါဘူးเนาะတိတိကျရှာထားရပါတယ်ပြန်ပြောမယ်เนาะသူတော်ကောင်းကြည့်ဆိုတာသူတော်ဘာကောင်းတာလေးတွေကိုပဲကြည့်တဲ့အကြည့်တံဝေကနဲ့ကြည်တယ်အကြည်ပရာဟိတာနဲ့ကြည်တယ်အကြည်အနစ်နာခံစွန့်လွတ်လိုတဲ့စိတ်နဲ့ကြည်တယ်အကြည်ယမဆိုအကြည်မှတ်မိမလားမှတ်ပါဘူးမှတ်မိရင်သိချာတာကိုယူသွားအဲ့ကျမ်းမသိချာပြန်ကြက်ထားအဲ့တော့အချက်ပဲနဲ့ချက်လဲမှတ်ပါဘူးအစောတုန်းကတိတ်တာမကြီးကကောင်းတဲ့အကွက်လေးနဲ့ကြည်တာရှင်းပြီးသွားပြီနံပါတ်1ပ
တန်ဝေကားနဲ့ကြည့်တဲ့အကြည့်ကိုပြောမယ်နံပါတ်2ပါလေလေတန်ဝေကားနဲ့တို့တွေမကြည့်တင်ဘူးလားတို့သိတို့တရားထမင်းသားဘုရားအလောင်းလေးမွေးမွေခြင်းဘုရားဖြစ်ရလားလေးရတင်ခြင်းနဲ့ကမ္ဘာတသိန်းကြာကာလကြည့်ထားတာလေသူဒီဘုရားဘုရားဖြစ်ရမှာလေသူဘုရားဖြစ်မဲ့ပုံကိုဖြစ်ပါလားဒါကြောင့်လေတန်ဝေကားစိတ်သူ့ရင်ထဲမရောက်သေးဘူးသူ့နှလုံးသားထဲတန်ဝေကားအကြည့်တွေနဲ့သူမကြည့်တတ်သေးဘူးလောကကြီးကိုလည်းတန်ဝေကားကြည့်နဲ့မကြည့်တတ်သေးဘူးသူ့နှလုံးသားထဲမှာလည်းတန်ဝေကားစိတ်တွေကမရောက်သေးတော့29နှစ်တောင်သူဘုရားဖြစ်သေးရလားစကြောင်းနဲ့မှအိမ်တော်ကြီးကြရတတော်ရားနဲ့အသားလေးတယောက်ရ29နှစ်ရောက်တော့မှပရိသတ်ကြီးဥယင်ထွက်တာဥယင်ထွက်တဲ့အခါမှာပရိသတ်ကြီးပထမဆုံးချိန်ဗာမြင်သွားတယ်သူ့ကိုမြင်သွားတယ်ဒုတိယချိန်သူနာတတိယချိန်သုတ္တချိန်ယဟန်အဲ့လိုသူ့ကိုစတွေ့လိုက်တော့မှသူ့နှလုံးသားထဲမှာအဲ့သူ့တော်ကောင်စိတ်ကလေးတွေဝင်သူ့ကိုမြင်လိုက်တဲ့မြင်ကွင်းအကြည့်ကလေးရအဲ့ဒါပိဋကကြီးသူတော်ကောင်တန်ဝေကအကြည့်ကလေးတွေဖြစ်လာတယ်။သူ့ကိုမြင်လိုက်တော့သူစဉ်းစားတယ်သူ့ကိုသလိုငါလည်းပဲတစ်ချိန်ကြာရင်ဟိုရမှာသူ့ကိုတွေ့ငါမမွေ့ငါလည်းသူ့လိုဟိုရမည်။ဟာသူ့ကိုတွေ့တော့ငါစိတ်တွေမမွေ့လျော်တော့ပါဘူးမပျော်တော့ပါဘူးတဲ့။ဘာကြောင့်လဲသူ့လိုပဲငါဟိုရမှာအဲ့ဒီတော့ဟိုမဲ့အတူတူငါစီးရင်ဥစ္စာတွေခံစားနေရင်လည်းဘာလို့တော့မှလဲနာမဲ့အတူတူစီးရင်ဥစ္စာတွေခံစားနေရင်လည်းဘာလို့တော့မှလဲသိမဲ့အတူတူစီးရင်ဥစ္စာတွေငါခံစားနေရင်ဘာလို့တော့မှလဲစိတ်ကမပျော်တော့ဘူးအဲ့ဒါတန်ဝေကားစိတ်ဖြစ်သွားတာပိဋကကြီးဘာစိတ်ကြီးဘာအကြည့်နဲ့ကြည့်လို့လဲတန်ဝေကားကြီးနဲ့ကြည့်လို့တန်ဝေကားစိတ်ကလေးဖြစ်မသွားဘူးလားအဲ့တော့တို့တရားနာပိဋကတွေလဲတုတ်တန်ရောက်တိုင်းရောက်တိုင်းတန်ဝေကားအကြည့်လေးနဲ့မကြည့်တင်ဘူးလားတံဝေကအကြည့်လေးနဲ့ကြီးလိုက်ပြီဆိုတာနဲ့ငါဒီအဲ့ဒါနိဗ္ဗာန်လမ်းပေါ်မှာနိဗ္ဗာန်သွားတဲ့လမ်းကြောင်းပေါ်မှာငါဥတီနေပြီငါတင်နေပြီလမ်းဘေးမှာကြာနေတာမဟုတ်ဘူးလို့ကိုယ့်ကိုယ်ကိုမှတ်ရဟုတ်လားပရိသတ်ကြီးအဲ့တော့တိရဏမင်းသားဒီပရိသတ်ကြီးတံဝေကစိတ်ဖြစ်ပြီးတော့မှသူတောထွက်တာတောထွက်ပြီးတော့ဗရဏိချင်းချောင်းနေချင်းလားအဲ့တော့သူ့ရဲ့အကြည့်ကလေးကမဲတောထွက်ဖြစ်အောင်စိတ်စော်လိုက်တာနဲ့လည်းမတူဘူးလားသူ့ကိုမွေငါသူ့ကိုတွေ့ငါမမွေငါလည်းသူ့လိုဟိုရမည်သူနာကိုတွေ့ငါမမွေငါလည်းသူ့လိုနာရမည်သူသေးကိုတွေ့ငါမမွေငါလည်းသူ့လိုသေးရမည်လှပရုပ်ဆင်းတင့်တယ်ခြင်းကအိုခြင်းနောက်ဆုံးရှိကြသည်လှပရုပ်ဆင်းတင့်တယ်ခြင်းကနာခြင်းနောက်ဆုံးရှိကြသည်လှပရုပ်ဆင်းတင့်တယ်ခြင်းကသေခြင်းနောက်ဆုံးရှိကြသည်သူရင်ထဲမှာပရိသတ်ရေတန်ဝေကစိတ်ကလေးတွေဖြစ်မသွားဘူးလားလိုက်နည်းနည်းလေးဆိုကြည့်လိုက်မယ်တို့ပရိသတ်တွေနည်းနည်းလေးရသွားအောင်နော်လိုက်ဆိုကြည့်လိုက်ပါသူအိုကိုတွေ့ဘာမမွေးဘာလဲသူ့လိုအိုရမည်လှပရုပ်ဆင်းတင့်တယ်ခြင်းကကိုယ်ချင်းနောက်ဆုံးရှိကြသည်သူနာကိုတွေ့ငါမမွေးငါလည်းသူ့လိုနာရမည်လှပရုပ်ဆင်းတင့်တယ်ခြင်းကနာခြင်းနောက်ဆုံးရှိကြသည်သူသေးကိုတွေ့ငါမမွေးငါလည်းသူ့လိုသိရမည်လှပရုပ်ဆင်းအသက်ရှင်ခြင်းကသိခြင်းနောက်ဆုံးရှိကြသည်အဲ့ဒါတုတ်တန်သွားရင်အဲ့ဒီလိုလေးဆင်ခြင်းလာနောက်တစ်ခါလွယ်လွယ်လေးရှိသေးတယ်ဇလန်းဆရာတော်ဆက်ထားတာဟုတ်တဝဲနယ်ကနေဟိုထမ်းပိန်နေကြည့်ပြီးတော့တဝဲကနေလောင်းလုံးဘက်ကိုကြွားတော့ထမ်းပိန်နေကြည့်ပြီးငါကဗျာတပုတ်တော်ဆက်မှရမယ်ကားပေါ်မှာကားပေါ်မှာတရားပွဲကြွရင်းနဲ့အဲ့ဒါဆက်ထားတာပရိသတ်ကြီးဒါလေးလည်းကောင်းတယ်လိုက်ဆိုလိုက်သေအိုသူတွေ့ကာအိုသူတွေ့ကာတတိယငါလည်းသူ့လိုအိုရမည်ညီမလိုရှင်းရှင်းပဲအိုတဲ့သူတွေ့ရင်တတိယလိုက်ဘာဖြစ်လိုက်ရမလဲတတိယလိုက်ဒကာကြီးအိုတွေ့တွေ့ဒကမာကြီးအိုတွေ့ရင်ဘာလုပ်ရမလဲတတိယလိုက်သဘင်ဖြူတွေတွေ့ရင်လေတတိယလိုက်သဘင်ဆိုးဖို့တော့မကြံနဲ့တတိယခိုင်းတာတန်ဝေကားစိတ်တွေဖြစ်ခိုင်းတာဟုတ်လားသဘင်ဖြူတွေမြင်ရင်တတိယလိုက်ဩသူဖြူသလိုငါလည်းသူ့လိုဖြူရမည်အဲ့တော့ဖြူသူတွေကတတိယအိုသူတွေကတတိယအတူတူဖြစ်မနေဘူးလား
ဆိုလိုက်တဲ့ပရိသတ်ကြီးအိုသူတွေ့ကားတတိယတာလဲသူ့လိုအိုရမည်တပင်ဖြူတွေ့တဲ့ပုဂ္ဂိုလ်တွေကြရင်လည်းဖြူသူတွေ့ကားတတိယတာလဲသူ့လိုဖြူရမည်နာသူတွေ့ကားတတိယတာလဲသူ့လိုနာရမည်သေသူတွေ့ကားတတိယငါလည်းသူ့လိုသေးရမည်တွန်တွဲကလေးပဲတံဝေကစိတ်ဖြစ်မသွားဘူးလားအများကြီးဆိုကြမလို့ဘူးဟုတ်ရလားအာပရိသတ်ကြီးတုတ်တန်သွားတယ်တင်ញိုင်းမှာတရဏဂုံတွေမတင်ဘူးလားသေတဲ့ပုဂ္ဂိုလ်လေးမတွေ့ဘူးလားအဲ့တော့ဘာလို့ရမလဲဩဇလန်းဆရာတော်မှာလိုက်တယ်သေသူတွေ့ကတတိယငါလည်းသူ့လိုသေးရရှင်းရှင်းကလေးပဲလွယ်လဲမလွယ်ဘူးလားအော်အတုပဘာဝနာပွားပြီးသားလည်းမဖြစ်ဘူးလားသဘင်ဖြူတွေတွေ့ရင်လေတတိယသဘင်အနီတွေတော့သွားမလုံးနဲ့အောက်တွေလည်းသွားမလုံးနဲ့ဟုတ်ရဲ့လားဓာရီကလှချင်လုံးလုံးလုံနေတာဘိဒ္ဒိုက်အဲ့တော့ဘိဒ္ဒိုက်အိုချင်းနာချင်းသေရင်ဆိုတဲ့ဘေးသုံးဘေးကဒုနောက်ကကတ်လိုက်မနေဘူးလားကတ်လိုက်တယ်လို့လည်းပြောလို့ရတယ်ဒုကအဲ့ဒီစီကိုဥတီသွားနေတယ်လို့လည်းပြောလို့မရဘူးလားအဲ့ဆိုလိုက်အိုနာသေရေဤသုံးဘေးမနေ့ငါထံလာခြင်းပြီးဘုနာတည်းဤသုံးမရတို့ထံကိုလာမနေဘူးလားတို့ကလည်းတို့ထံကိုသွားမနေဘူးလားတတိမဝင်မစင်ခြင်းငါပင်ဒုက္ခရောက်ခြင်းမည်အဲ့လိုတာဝေကစိတ်တွေမဖြစ်ဘဲနဲ့တတိမဝင်ဘဲနဲ့မစင်ခြင်းဘူးဆိုရင်ဘာပဲဖြစ်မလဲကိုယ်ပဲဒုက္ခရောက်မယ်လိုက်ဆိုတတိဝင်လျက်ကုသိုလ်ဆက်ငါအတွက်နောင်ရေးအေးရမည်မမီအောင်ပြန်ချပေးမယ်နော်အိုသူတွေကတတိယငါလည်းသူ့လိုအိုရမည်နာသူတွေကတတိယငါလည်းသူ့လိုနာရမည်သေသူတွေကတတိယငါလည်းသူ့လိုသေရမည်ကိုယ်နာသေးရဲ့ဤသုံးဘေးမနေ့ငါထံလာခြင်းပြီးတတိမဝင်မစင်ခြင်းငါပင်ဒုက္ခရောက်ခြင်းမည်တတိဝင်လျက်ကုသိုလ်ဆက်ငါအတွက်နောင်ရေးအေးရမည်ကဲတတိတွေမဝင်သင့်ဘူးလားအခုလိုတန်ဝေကစိတ်နဲ့ကြည့်လိုက်တာဟာသူတော်ကောင်းအကြည့်လည်းဖြစ်တယ်ကုသိုလ်လည်းမရဘူးလားအဲ့လိုတတိဝင်ဆင်ခြင်းမယ်ဆိုရင်ကို့အတွက်ကုသိုလ်ရည်လည်းဖြစ်တန်ထာအတွက်လည်းကောင်းမယ်တတိမဝင်မဆင်ခြင်းတော့ကိုပဲဒုက္ခရောက်လိမ့်မယ်မြတ်စွာဘုရားဒီတိုင်းမဟုတ်ဘူးလားဒါကြောင့်သူတော်ကောင်းအကြည့်ဆိုတာတန်ဝေကားစိတ်နဲ့ကြည့်တာဟာသူတော်ကောင်းအကြည့်ပါနံပါတ်3ပရာဟိတာနဲ့ကြည့်တယ်အကြည့်နံပါတ်3ပါလေပရာဟိတနဲ့ကြည့်တယ်ဆိုတာဘိသက်ရေတခြားမဟုတ်ပါဘူးသူတပားကြီးကောင်းစားကြပါစီ30တဲ့ဘုံကြီးနဲ့ရတဲ့တရားအားလုံးကောင်းကျိုးချမ်းသာတွေသာရကြပါစီချမ်းသာကြပါစီလို့ဘိသက်ရေအဲ့လိုစိတ်ဆန္ဒနဲ့ကြည့်တာကပရာဟိတနဲ့ကြည့်တာဘာနဲ့ကြည့်တာလဲတို့ဘောရမဖရာအလောင်းအဲ့ဒီအကြည့်နဲ့ပဲဖရာစုပန်ခဲ့တာဟောလွန်ခဲ့သောလေးရသိချေကဘာနဲ့တိုင်းအထက်ဒီပင်ကရာမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်ကျန်ကြတော့ဒါခဏခဏဟောပါလေဟုတ်စွန့်ကျဲပေးကနိဗ္ဗာန်လာမှာဒါဟောခဲ့ဒါပေမဲ့လို့မတူဘူးအကြောင်းရာလေးကြီးကဒါတော့ဒါပဲကိုကဆွဲပြတာဒီကဆွဲပြတာမတူဘူးအဲ့တော့တို့ဘောရမဘုရားအလောင်းတော်ကဒီမင်္ဂလာမြတ်စွာဘုရားပွင့်ပြီးတော့ကြွလာတဲ့အခါမှာသူကပြိတ္တကြီးဟိုမြေတွေပောက်ပြီးတော့နောက်ဆုံးတော့လမ်းတံတားခင်းသူ့ရဲ့ခန္ဓာကိုယ်တံတားအဖြစ်ပလူလိုက်ဘူးလားရာဂိပြိပရိဒတ်ရေလှူတဲ့အခါမှာသူဒီဖျားစုပန်တော့မယ်လို့စဉ်းစားတဲ့အခါမှာအဲ့ပရာဟိတစိတ်ထားပရာဟိတနှလုံးသားအကြည့်ကလေးနဲ့ကြည့်ပြီးဆုံးဖြတ်လိုက်တယ်ဘလို့ဆုံးဖြတ်တယ်လဲဆိုတော့ဝင်ရမောက်ရင်းနဲ့ဥပေတရေမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးနဲ့တန်ဃာတော်ရှင်သူမြတ်ကြီးတပည့်တော်အပေါ်ကတရားအဖြစ်လင်းလျှောက်ကြွတော်မူပါဘုရားလို့မပြောခင်ကလေးမှသူစဉ်းစားတာဖျားစုမပန်ကလေးမှသူစဉ်းစားတာငါဒီတဲ့ဒီမင်္ဂလာမြတ်စွာဘုရားရဲ့ခြေတော်ရင်းမှာယနေ့ပင်လင်းအာတော်တရားလေးပါးတွေကိုလောင်မြိုက်ပယ်ချပြီးတော့ကိလေသာတွေကုန်တဲ့ယဟန္တာစင်စစ်ဒီနေ့မှငါကြိုးစားရင်ဒီနေ့ဖြစ်နိုင်တယ်။ဂ
ယောက်ျားမြတ်ကလည်းကြည့်အဘိညာဉ်တွေရလည်းရဇန်သမာပတ္တိရလည်းရအခုလည်းဘုရားကိုသူအားမလန်းနေသူတကားသူ့ရခန္ဓာကိုယ်တော်ပရိသတ်ရေတရားခင်းပြီသူလူမနေဘူးလားကုသိုလ်ကောင်းမှုတွေရလည်းရှိဟာယောက်ျားမြတ်တို့ရဲ့အင်္ဂါ၈ပါးနဲ့လည်းပြည့်စုံဆိုတော့သူဒီနေ့ကြိုးစားလိုက်ရင်တည်းဒီနေ့ယဟန္တာဖြစ်နိုင်ရဲ့မဖြစ်နိုင်ဘူးလားငါဒီဒီပင်ကရမြတ်စွာဘုရားရဲ့ခြေတော်ရင်မှာယနေ့ပင်လင်တရားဘာဝနာတွေအားထုတ်လိုက်မယ်ဆိုရင်အာတော်တရားလေးပါးတို့လောင်မြိုက်ပယ်ရှားပြီးတော့ကိလေသာတွေကုန်ခန့်တဲ့ယန္တာပုဂ္ဂိုလ်တစ်ပါးစင်စစ်ဖြစ်နိုင်တယ်။ဒါပေမဲ့လို့တဲ့ဒီပင်ကရမြတ်စွာဘုရားရဲ့ခြေတော်ရင်မှာမထင်မရှားသာဝကလေးတစ်ပါးအဖြစ်ဖြင့်ငါဒီနိဗ္ဗာန်ကိုယူခဲ့မယ်ဆိုရင်ဝိညာဉ်အားတွေဝိရိယအားတွေတထာအားတွေပြည့်စုံနေတဲ့အာသွမ်းတွေရှိတဲ့ယောက်ျားမြတ်ယောက်ျားမြတ်တယောက်ဖြစ်ပါလေနဲ့ငါတယောက်တည်းနိဗ္ဗာန်ကိုသွားမယ်ဆိုရင်ငါအတ္တဟိတကိုယ်ကောင်းဆံရကြလိမ့်မယ်ကိုကျိုးကိုပဲငဲ့တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဒါကြောင့်မလို့ငါသည်သရအာစွမ်းနဲ့ပညာစွမ်းနဲ့ဝိရိယစွမ်းနေတဲ့ပြည့်စုံတဲ့ယောက်ျားမြတ်ဖြစ်တဲ့ငါသည်ငါတယောက်တည်းနိဗ္ဗာန်ကူးမဲ့အစာဝိရိယတရားတွေကိုငါနဲ့အတူနိဗ္ဗာန်ကိုခေါ်မယ်ငါဒီသဗ္ဗညုတဉာဏ်ကြီးကိုရအောင်ဘုရားအပြည့်ကြီးကိုစုပန်တော့မယ်ငါဘုရားစုပန်ဘုရားပြည့်အောင်ငါဒုက္ခတွေခံမယ်ဘလောက်ကြီးမားတဲ့ဒုက္ခတွေဖြစ်ဖြစ်ငါပြန်လာပါစေငါတရားတွေကိုငါနဲ့အတူတူနိဗ္ဗာန်ခေါ်ခြင်းလုံးလို့ငါဘုရားဖြစ်အောင်ကြိုးစားတော့မယ်ဘုရားစုတွေပန်တော့မယ်ဆိုပြီးပရိသတ်ကြီးဒီပင်ကရာဘုရားရဲ့ရှေ့တော်မောက်မှာဘုရားစုပန်လိုက်တာအတ္တပရာဟိတစိတ်ထားပရာဟိတအကြည့်ပါပဲဘာအကြည့်လဲဘုရားပြန်အောင်သူဘလောက်တောင်ကျင့်ရမှာလဲလေရသိချင်တဲ့ကမ္ဘာတသိန်းကြီးရမှာသူ့ရဲ့အသက်တီချွေးတွေသွေးတွေတားတွေသမီးတွေမယားတွေစီစဉ်ဥစ္စာတွေအကုန်လုံးစွန့်ရမှာလူရမှာသူ့မှာဒုက္ခဘောင်းဆောင်နဲ့ရင်ဆိုင်ရမှာဒီသူမတွက်နိုင်ဘူးတဲ့သူဖျားဖြစ်ရင်တရဝါဒီလည်းနိဗ္ဗာန်ကိုမပါနိုင်ဘူးလားမပါနိုင်ပါဘူးခင်ဗျာဒိဏ္ဍောတာရိယံဒိဏ္ဍောတာရိယံဗုဒ္ဓမောဇိယံဗုဒ္ဓဘောဓိယံတိန်တော်ဟရိလိုတန္တရာတိဟုသောပင်လယ်ကြီးထဲမှတာရိယံငါလွတ်မြောက်နိုင်ပြီရှိသောငါဟရိတန္တရာတိဟုသောပင်လယ်ကြီးထဲမှငါကုမြောက်နိုင်ပြီရှိသောတာရိယံဝေနိယတရဝါပေါင်းတွေကိုလည်းပဲငါသည်ကုမြောက်နိုင်အောင်ကတိမိယံမௌတော်မောဇိယံမௌတော်ဟရိတန္တရာတိဟုသောပင်လယ်ပြင်ကြီးတွေဟာငါလွတ်မြောက်နိုင်ပြီရှိသောငါလွတ်မြောက်နိုင်အောင်ကြိုးစားပြီးပြီဆိုရင်မောဇိယံဝေရိယတရဝါပေါင်းတို့အားလည်းပဲငါလွတ်မြောက်နိုင်အောင်ကယ်တင်မိအံဗုဒ္ဓောသစ္စာ၄ပါးမြတ်တရားတွေကိုငါကိုယ်တိုင်သိအောင်လုပ်ကြည့်ပြီးရှိသောငါသိခဲ့သည်ရှိသောဗောဓိယံဝေရိယတရဝါပေါင်းတို့ကိုလည်းပဲငါသိအောင်တရားဓမ္မတွေဟောကြားမယ်ရဲ့လို့ဣတိဤသို့ပရာဟိတစိတ်တံသူတစ်ပါးတို့ရဲ့ကောင်းကျိုးကိုလိုလားတဲ့စိတ်ဓာတ်ဖြင့်စိတ်တည်သည်ကောင်းစွာမသွေကြံစည်းခဲ့လေတော်သတည်တို့မြတ်စွာဘုရားလောင်းကဘုရားဖြစ်တော်မှာကြီးညိုစရာကောင်းတာမဟုတ်ပါဘူးဖျားစုပန်တဲ့အချိန်ကစပြီးအလောင်းတော်ဖြစ်တဲ့ကာလကစပြီးတော့ကြီးညိုကြတယ်မကောင်းဘူးလားပရိသတ်ကြီး။ဘာကြောင့်ကောင်းတာလဲ။ပရာဟိတစိတ်ထားတွေကြောင့်မှန်လားပရိသတ်ကြီး။အဲ့လိုပရာဟိတစိတ်ထားတွေကြောင့်သူဒီဖျားစုပန်လိုက်တယ်ဖျားဖြစ်တော့ဟောသရဝအများကြီးနိဗ္ဗာန်ကြီးရမသွားဘူးလား။အကယ်၍သာတို့ဂေါရမဖျားလောင်းဟာဒီပင်ကရာဘုရားရဲ့လက်ထက်မှာသူတပါးတဲ့နိဗ္ဗာန်ရအောင်ယန္တာဖြစ်အောင်ကျင့်သွားရင်လေဖြစ်တာပဲအဲ့လိုကျင့်သွားခဲ့မယ်ဆိုရင်တို့တပည့်ဒီနေ့ဒီချိန်မှာဒီတရားတွေသိရပါဦးမလားသိရပါပါဘုရားတွေနားရပါဦးမလားနားရပါအဲ့တော့ဂေါရမဘုရားအလောင်းတော်ရဲ့စိတ်ထားဟာကြီးညိုစရာမကောင်းဘူးလားပါပါဘုရားပရာဟိတာစိတ်ထားကြီးညိုစရာကောင်းတယ်သူတော်ကောင်းတို့ရဲ့နှလုံးသားပါပဲရှ िख ိုးထိုက်တယ်ပူဇော်ထိုက်တယ်ပရိသတ်ကြီးကြီးညိုစရာလည်းမကောင်းဘူးလားကောင်းတယ်ဒါကနံပါတ်3ပရာဟိတာအကြည့်လေးပြောလိုက်နံပါတ်4တဲ့အနစ်နာခံစွန့်လွတ်လို့တဲ့အကြည့်နံပါတ်4ရပါလေအနစ်နာခံအဲ့လိုအကြည့်ကလည်းလူသားတိုင်းကြည့်နိုင်ရဲ့လားကြည့်နိုင်ပါဘူးအနစ်နာခံစွန့်လွတ်လို့တဲ့အကြည့်အဲ့ဒီဟာကလည်းသူတော်ကောင်းတွေမှပဲကြည့်နိုင်တယ်ကြံတဲ့ကိုကျိုးသမားတွေကကြည့်နိုင်ပါမလားကြည့်နိုင်ပါဘူးခင်ဗျာကိုကိုကိုအနစ်နာခံဖို့တခါတခါကြာရင်ကိုအသက်ကိုယ်တော်မှဆွန့်ရတဲ့ကာလတွေမရှိဘူးလားလက်တီဆွန့်ရတာရှိတယ်တို့ဘုရားတော်များဆိုလက်တီနားတွေနှာခေါင်းတွေမျက်စိတွေအကုန်ဆွန့်ခဲ့တာ
အဲ့ဒါအနိနာခံဆွတ်လွတ်တဲ့အကြည့်လေးပါပဲဒါလည်းပဲသူတော်ကောင်းအကြည့်ဘာကြည့်လဲသူတော်ကောင်းပါဗျာတခုတော့ဘုရားမှာတဲ့တို့ဖရာအလောင်းတော်ဟာဗာရာဏသီကြီးဓမ္မတမင်းအုပ်ဆိုးတဲ့ကာလဟိမဝန္တာတော်ထဲမှာမြောင်မင်းသွားဖြစ်တယ်ဗာမင်းသွားဖြစ်တယ်မြောင်မင်းသွားပြီတော့ဘိသက်ရေတော်ထဲမှာမြောင်ပေါင်းနဲ့နေတာပေါ့တော်ထဲမှာတိတိတိဟိုရေရှားပွေပြီးဒီလိုပဲစားတော့လေအဲ့ဒီမှာပုံနာတယောက်တဲ့ပုံနာတယောက်ကတော့ဒီဝတ္တအလောင်းလေရီထုံပြီးတော့သူကလည်းလေထုံနဲ့အမှုတွေလုံနွားတွေလွတ်ထားနွားတွေကပျောက်သွားတောထဲကိုနွားပျောက်လိုက်ရှာရင်ရှာရင်တောနဲ့ထဲရောက်လာပြီးမျက်စိလေလမ်းမှာဟိမဝန္တာတောထဲရောက်လာခုနှစ်ရက်တိတိမျက်စိလေလမ်းမှာအစာရည်စာတွေပြန့်နေဒုက္ခတွေရောက်ပြီးဟိုဘက်လည်းမသွားတတ်ဒီဘက်လည်းမသွားတတ်ဖြစ်နေဖြစ်တော့ခုနှစ်ရက်ကြောက်ရက်နေမှာဘိသက်ရေစားစရာလည်းဘိုက်ကလည်းစားတော့လိုက်ရှာတော့ဘာပင်သွားတွေ့လို့ဆိုတော့တဲသီးပင်ကြီးတီသီးပေါ့တဲသီးပင်ကြီးသွားတွေ့တာလေတဲသီးပင်ကြီးကလည်းကြောက်ကဘာပေးမှာပေါ့ကြောက်ကဘာပေးမှာပေါ့လေတဲသီးပြီးတော့တဲသီးတွေမြင်တော့ဟာအာရဝန်သားနဲ့ပရိသတ်ကြီးတဲသီးတွေသွားပြီးတော့အပင်ပေါ်တက်ခူးစားတာဒေဝရအလောင်းပုံနာကပရိသတ်ကြီးသွားခူးစားငမ်းမရဆိုင်တိမ့်မဘဝပြုတ်ကြကြောက်ကဘာနဲ့ထဲကြအာကြောက်ကဘာထဲမှာပရိသတ်ကြီးပြန်တက်ဘလို့မှတက်မရအားကလည်းမရှိဘူးလေခုနှစ်လုံးငတ်ထားတာဆိုအားကလည်းမရှိပရိသတ်ကြီးကဲပါယူပါတစားစားဟာကျွန်တော်ကြောက်ခဲကြနေပါနဲ့ပုံနာကဩတာကဲပါနာမကဲမဲ့ပုဂ္ဂိုလ်တွေရှိပါသလားလူတွေရှိပါသလားကဲကြပါသမျှကျွန်တော်ပါရှိပါတဲ့ညာဖြစ်ပါတဲ့អော်တဲ့အတန်တို့ဘုရားလောင်မြောက်မင်းကကြားတာသူလည်းတတိရှာပွင့်ရနေဒီနားရောက်လာတော့ကြားတော့လူတန်ကြားတယ်တဲ့လူတယောက်ကြောက်တဲ့ကြနေရန်သူပါရဲ့ဆိုဟိုးကြောက်ကမဘုရားလှမ်းကြည့်လိုက်တော့ပုံနာကသွားမြင်ပုံနာကလည်းမြောက်မင်းဆိုတော့ဟာအတင်မြောက်ကြီးကျွန်တော်ကိုကဲပါကျွန်တော်မှဒုက္ခတွေရောက်နေပါတယ်အစားမစားရလဲခုနှစ်ရက်ရှိပါပြီလုတ်ပေါင်းကိုကဲပါဦးပေါ့လေဆိုတော့အဲ့ဒါတို့ဘုရားလောင်မြောက်မင်းကအနစ်နာခံဆွတ်လွတ်ပြီကဲလို့တဲ့ဆန္ဒတွေဖြည့်ဖြည့်ပြီးတော့နေုံနေုံငါစမ်းကြည့်အောင်မယ်ဆိုဗိဒ္ဓကြီးကြောက်တုံးကြီးကြီးတတုံးကိုကြောပေါ်တင်းခုံကြည့်ဟိုဘက်ခုံကြည့်လိုက်ဒီဘက်ခုံကြည့်လိုက်အဲသူကဟုတ်ကြောက်ခဲဆင်းပြီးကြရမှာကိုအဲ့လိုဗိဒ္ဓကြီးသူ့ကြောင်သူ့ရဲ့ကြောကုန်းပေါ်မှာအစမ်းပေါ်လေလက်ကျင်ကားနေနဲ့တင်းပြီးဟိုဘက်ခုံကြည့်ဒီဘက်ခုံကြည့်အပင်မန်းနေဆံပြီးခုံကြည့်ပြီးတော့မှဒီပုံနာတယောက်ကိုနိုင်လောက်ပြီးထင်တော့မှဩဗိဒ္ဓကြီးသူကဆင်းလိုက်ကြောက်ကမားတဲ့ခုံဆင်းပြီးတော့ကဲပုံနာငါကြောပေါ်တက်မြင်းမြဲကြိုင်ထားဆိုပြီးတော့တို့ဘုရားလောင်မြောင်မင်းရသူ့အားဆွမ်းတဲ့ပရိသတ်ကြီးအဲကြောက်ကဘာပေါ်ရအောင်ခုန်တက်လိုက်ကြောက်ကဘာပေါ်ရောက်တော့တို့ဘုရားလောင်တော်တော်ပင့်မှန်းသွားတယ်မြောင်မင်းပရိသတ်ကြီးပင့်မှန်းမသွားဘူးလားဘုရားလောင်ပရိသတ်ကြီးကြောက်ကဘာကြီးကလူတယောက်ကိုပရိသတ်ကြီးထမ်းပြီးခုန်တက်ဖို့ဆိုတာလွယ်တာမဟုတ်ဘူးအဲ့ဒါတော်တော်ပင့်မှန်းသွားပြီးတော့မြောင်မင်းကဘာပြောတော့ပုံနာတဲ့ငါအသိငိုခင်ရတာအင်မတန်မှနွမ်းနေတယ်မောပန်းနေဒါကြောင့်မို့လို့ငါခဏလေးတည်ရည်လောက်ကလေးအိတ်ချင်တယ်တော်တဲ့မှာကလည်းကြားဒီတိတ်ဒီရှင်သိတွေကလည်းတာယသရိစ္ဆန်တွေရရှိတော့ငါတို့မြောက်တွေကလည်းပဲသရိစ္ဆန်ပေးတာယပေးတွေကြောက်ရတယ်ဒါကြောင့်မို့လို့ငါဘေးရန်အန္တရာယ်ကင်းစွာငါအိတ်ချင်နေတဲ့သိရဲ့ပေါင်ကလေးပေါ်မှာငါတကြီးလောက်အိတ်ချင်လို့အိတ်ခွင့်ပြုပါငါအားစောင့်ရှောက်ပါဆိုပြီးတို့ဘုရားလောင်းကပြောပြောဆိုဆိုပဲပုံနာရဲ့ပေါင်ပေါ်မှာပရိသတ်ကြီးအိတ်ပျော်သွားတာပင်မတဲ့တန်ကြောင့်အိတ်ပျော်သွားတော့အဲ့ဒီမှာပုံနာကဘာတွေးတယ်ဆိုတော့ငါဒီတဲ့နွားတွေကြောက်လို့တော်တဲ့လိုက်ရှာလမ်းမှာခုနှစ်လုံးလုံးအစာတွေငါမှစားစရာမရှိအခုတော့ငါ့ကိုမြောက်ကကယ်လို့ငါဒီပေါ်ရောက်လာအသက်တော်ချမ်းသာရပြီအဲ့ထီတော့ तू ကကောင်းသေးယခုငါကယ်တဲ့ဒီမြောက်ကြီးကလည်းငါရဲ့ပေါင်ပေါ်မှာအိတ်နေတယ်တဲ့ငါအိတ်ပြန်ရင်လည်းငါမိမကစူအောင်မယ်တော်ပဲရောက်နေတာလေဘာဖြစ်တယ်ညာဖြစ်တယ်အဲ့တော့ဒီမြောက်ကြီးကိုငါတတ်ပြီးတော့သူ့အသားကိုစားမြောက်သားတွေအိမ်ယူသွားရင်အိမ်ကမိမလည်းငါ့ကိုပြုံပြုံရှင်ရှင်နဲ့နှုတ်ဆက်လိမ့်မယ်ငါအာအစ်စ်တီလည်းမြင်မှာမဟုတ်ဘူးပေါ့လေအဲ့လိုပိဋကကြီးတွေးပြီးတော့ဘာလို့တော့အနားမှာရှိတဲ့ကြောက်တုံးတုံးကိုယူပြီးတော့တို့မြားအလောင်းတော်မြောက်မင်းခေါင်းကိုတခါတည်းသေအောင်ဆိုရိုက်ထုလိုက်တယ်ထုတာကတော့သေအောင်ဆိုရိုက်ထုလိုက်တာပဲပိဋကကြီးဒါပေမဲ့လို့ခုနှစ်လုံးလုံးအစာအာဟာရကင်းနေတာဆိုတော့အားပါပါမလားမပါဘူးမမတော့ပိဋကရေမြောက်ကောင်းထုတော့အပေတော့ထုလိုက်တာပဲအားကနေနေတော့မတိပဲနဲ့ခေါင်းကွဲပြီးခေါင်းကသွေးတွေပန်းထွက်မြောက်မင်းကလည်းပဲသူ့ခေါင်းတော့အန္တရာယ်တစ်ခုကြောက်ပြီဆိုတော့ပိဋကရေရုပ်တိကထခုံပြီးပြေးတာပြေးပြီးအနားမှာရှိတဲ့သစ်မမောတက်သွားဟာရန်သူထင်မာရဲ့ဟိုကြည့်ဒီကြည့်မြောက်ကိုကြည့်ဒီကြည့်ကြည်ကြည်နဲ့ရန်သူကမတွေ့ဘူးပုံနာလက်ထရခဲပဲသွားတွေ့တော့ဟာပုံနာတဲ့နေရုပ်မှလာပြီလားမင်းအသက်ကိုကြဲတဲ့ငါ့ကိုယ်တော်မှနေကငါ့ကိုသိအောင်တတ်ပါလားဟာကျေးဇူးရှင်ကိုယ်တော်မှကျေးဇူးကန်တယ်ကျေးဇူးရှင်ကိုယ်တော်ကျေးဇူးမသိတဲ့ပုဂ္ဂိုလ်ဟာပုံနာနေကိုငါကြောက်သွားပြီလူသားတွေငါကြောက်သွားပြီပိဋကဒါပေမဲ့လို့ဘုရားစွာဘုရားအလောင်းကပြီးခန့်တော်တော်ကြီးပြီးခန့်စိတ်မွေးတယ်
ဘုန်းနာတဲ့နင်းဟူတော့ငါပေါင်းလို့မဖြစ်တော့ဘူးနင်းနာလည်းငါမကရဲတော့ဘူးနင်းနာငါကန့်ရင်လည်းနင်းကငါကိုတတ်မှာအဲ့တော့နင်းဒီတိုင်းနေမယ်ဆိုရင်လည်းတောနဲ့တောင်နဲ့မှာနင်းသိသွားလိမ့်မယ်တဲ့ဟိမောင်ဒါတော်ဆိုတာအင်မတန်မှနဲ့တယ်တာမာပုဂ္ဂိုလ်တွေလမ်းမသိဘူးငါတို့သာလင်းလမ်းသိတာတဲ့ဒါကြောင့်ပုံနာကြီးပုံနာကြီးတဲ့မိတ်ဆွေရုပ်တော့ငါမပေါင်းလို့တော့ဘူးငါရဲ့ခေါင်းပေါ်ကကြားတဲ့တွေးဆက်ကလေးတွေကြည့်ပြီးတော့သာတစ်ပင်အောက်ကသာလိုက်ခဲ့ပြီးတော့အသင့်အားလူတွေသွားတဲ့ဗာရဏီလမ်းကိုငါလိုက်ပြမယ်ဆိုပြီးတော့သူ့ဘုရားအလောင်းကပရိသတ်ကြီးတစ်ပင်တစ်ပင်နဲ့တစ်ပင်ခုံကူးပြီးတော့သူ့တွေးဆက်လေးတွေပြပြီးတော့လမ်းတောင်ပြလိုက်သည်သူ့တော်ကောင်းဆိုတာအဲ့ဒါပါပဲသူမတော်လဲပါဖြစ်တယ်သူ့ဘက်ကတော်တော်မတော်တော်ခုဘက်ကကောင်းတဲ့စိတ်ကလေးမမွေးဘူးလားဟာသူ့ဘုရားအလောင်းကဖျားဖြစ်မှကြီးညူစရာကောင်းတာမဟုတ်ဘူးဖျားအလောင်းတော်ဘွားတွေကပဲရှိခိုးခြင်းစရာကောင်းတာကြီးညူစရာကိုကောင်းနေတာပါပရိသတ်အဲ့ဒါပရိသတ်ရေပုံနာဗာရာဏစီသွားတဲ့လမ်းလေရောက်တော့ပုံနာရေတဲ့အဲ့ဒီလမ်းတိုင်းသွားရင်သင်သည်ဗာရာဏစီမျိုးကြီးကိုရောက်လိမ့်မယ်သင်သည်အဝေဒဟုန်တို့ပြိမာတတံဗေယံနေရှင်ပါစီအဗျာပိဇာဟုန်တို့စိတ်စည်းရင်းနေလည်းกินပါစီအနိကဟုန်တို့ကိုဆင်းခြင်းလည်းกินပါစီသွားလမ်းတာလာလမ်းနေလည်းဖြောင့်ပါစီမေတ္တာတော်ပို့လိုက်သေးတယ်အတ္တပြမစိုးအကြည့်အဲ့ဒါဘာကြည့်လဲသူတော်ကောင်းဆိုတာဒီလိုမှစစ်တာနော်ပရိသတ်ရေသူ့ဘက်ကတော်လို့ကိုယ့်ဘက်ကကောင်းတာကတော့သူတော်ကောင်းဟုတ်ရဲ့လားဟုတ်ပါဗျာအာအဲ့ဒီတော့ပရိသတ်ရေပုံနာကပြန်သွားဗန်တီမြို့နာရောက်တော့သူ့ရဲ့တကိုယ်လုံးမြစ်ပတ်နေကြတယ်သူရေဆင်းချိုးတာရေစည်းတယ်ပေါ့မျက်နှာတက်တာရေပေါက်တွေထိမှန်လိုက်တာနဲ့သူ့ရဲ့ခန္ဓာကိုယ်ကမြောက်မင်းခေါင်းထုတဲ့တံရတွေအတိုင်းပွေးတွေထွက်လာတယ်တွေးတွေပြည်တွေထွက်လာပြီးလူစင်စစ်ကအဲ့ဒီပုံနာကပြိတ္တာဘဝရောက်သွားလူပြိတ္တာဖြစ်သွားဘာဖြစ်သွားလဲဟာလူပြိတ္တာဖြစ်ပြီးတော့လက်ဒီရောခန္ဓာကိုယ်ရောနဘူးဒီရောဟာမျက်နာရောတကူလုံးပြိတ္တာရေအဖို့ပိတ်နေပေါ့အရိယသွေးတွေတစ်ဆက်ဆက်နဲ့ယိုကြခုနှစ်နှစ်လုံးလုံးလူပြိတ္တာဖြစ်နေဗာရာဏသီကြီးမှာကျင့်နေရခုနှစ်နှစ်မြောက်တဲ့အခါမှာပြိတ္တာရေရှင်ဘင်းနဲ့သွားတွေ့ရှင်ဘင်းကတိုင်ကလဲလာတော့ဒီပုဂ္ဂိုလ်သွားကြည့်တော့ဟာဒီပုဂ္ဂိုလ်ကဘာလဲလူလားတိရစ္ဆာန်လားဘာကြီးလဲဆိုတော့မှအဲ့ဒီမှာပုံနာကပြောပြတာသူဒီတဲ့ကျေးဇူးရှိတဲ့မြောက်မင်းအားခဲတဲ့ဥကောင်းအားထုခဲ့တဲ့မကောင်းတဲ့ကံတွေလောက်ခဲ့လို့သူတို့တွေဖြစ်နေတာပါအဲ့လိုသူလဲပြောပြီးရောမှပထဝီမြေကြီးကနှစ်ချမ်းကွဲပြီးတော့မြည်မြူပြိတ္တရေပုံနာအားအဝစီငရဲကိုခေါ်သွားတယ်ဒါကတော့ကျေးဇူးရှင်ကိုပြစ်မှားတာနဲ့လည်းမတူဘူးလားမတူပါဘူးအဲ့ဒီတော့ပြိတ္တရေသူ့ဘုရားအောင်ရဲ့စိတ်ဓာတ်ဟာပြိတ္တရေအနစ်နာခံတဲ့စွန့်လွတ်လို့တဲ့စိတ်ဓာတ်လည်းမရှိဘူးလားနောက်တကဂျမဆူအကြည့်နဲ့လည်းပဲမကြည့်ဘူးလားမှန်ပါဗျာဒါကြောင့်မလို့ဒီလိုအကြည့်ကြီးကြည့်ပြဖို့ဆိုတာမလွယ်ပါဘူးနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဒီလိုလေးတွေကြည့်တတ်အောင်သိခံနိုင်အောင်လည်းပဲတို့မကြိုးစားရဘူးလားမှန်ပါဗျာကြိုးစားရမယ်ပရိသတ်ကြီးအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တို့ဟာသူတော်ကောင်းစင်စစ်တွေကိုတို့တွေဖြစ်ပါမလားဖြစ်ပါဘူးမဖြစ်တော့ဘူးပရိသတ်ဒါကတော့နံပါတ်၄ပေါ့ဒါပါလေလေသူတော်ကောင်းအကြည့်ငါမျိုးတွေကနံပါတ်၁ကပါလေလေသူတစ်ပါးရဲ့ကောင်းတဲ့အကွက်ဒီကိုကြည်ချင်းနံပါတ်2ကသံဝေကားနဲ့ကြည်ချင်းနံပါတ်3ကပရာဟိတာနဲ့ကြည်ချင်းနံပါတ်4ကအနိဏခံစွန့်လွတ်လို့တဲ့အကြည့်ဒီနဲ့ကြည်ချင်းနောက်တစ်ချက်တိုးလို့ရသေးတယ်။၅ပါးကနေ6ပါးတိုးလို့ရသေးတယ်။ဒါတိုးလိုက်အောင်ပဲပြိတ္တရေနော်။သူတော်ကောင်းဆိုတာတဲ့ပြိတ္တရေကျွန်တော်ကဂျမဆူရဲ့နောက်မှာထပ်ထည့်မယ်နော်။သူတော်ကောင်းဆိုတာပေးလို့တဲ့အကြည့်နဲ့ပဲကြည့်တယ်သူတော်ကောင်းဆိုတာဘာလဲလဲတရားဟောရင်ဟောရင်ပေါ်လာတာပြိတ္တာရေနော်သူတော်ကောင်းဆိုတာယူလို့တဲ့အကြည့်နဲ့ကြည့်ဘူးလောကမှာအကြည့်နှမျိုးရှိတယ်ယူလို့တဲ့အကြည့်နဲ့ပေးလို့တဲ့အကြည့်ပြောကြည့်ပါယူလို့တဲ့အကြည့်ဆိုတာလောဘလောဘနဲ့ကြည့်လိုက်တာတို့တက်စီသမားတွေမရှိဘူးလားပါစင်ကြီးမလို့ခြင်းဘူးလားဘာအကြည့်နဲ့ကြည့်ယူလိုတဲ့အကြည့်နဲ့ကြည့်တာလောဘနဲ့ကြည့်တာဟုတ်ရဲ့လားဒါစီးပွားရေးဓမ္မတွေအားလုံးပါပဲယူလိုတဲ့အကြည့်နဲ့ကြည့်ပေးလိုတဲ့အကြည့်နဲ့ကြည့်တယ်ဆိုတာသာကစွန့်ကြဲပေးကံလူတန်းမှုတွေတော့မရှိဘူးလားပေးလိုတဲ့အကြည့်ဆိုတာသာကနဲ့ကြည့်တာယူလိုတဲ့အကြည့်ဆိုတာလောဘနဲ့ကြည့်တာဆန့်ကျင်ပဲပဲဟုတ်ရဲ့လားယူလိုတဲ့အကြည့်နဲ့ပေးလိုတဲ့အကြည့်နောက်တော့ကပရိသတ်ကြီးပြုံးကြည့်နဲ့မုံကြည့်ဆိုတာလည်းမရှိဘူးလားမရှိပါဘူး။ဘာကြည့်နဲ့ဘာကြည့်လဲ။ပြုံးကြည့်နဲ့မုံကြည့်ပါဘူး။ပြုံးပြီးတော့ကြည့်တာကတော့မေတ္တာနဲ့ကြည့်တာခန္တီနဲ့ကြည့်တာမုံပြီးတော့ကြည့်တာကတော့ဒေါသအာဃာတတွေနဲ့ကြည့်တာ။ဘာနဲ့ကြည့်လို့ဒေါသအာဃာတ
ြုံးပြီးတော့ကြည်တာကမေတ္တာခန္တီနဲ့ကြည်ရင်မုန်းကြည်တာဒေါသအာဃာတတွေနဲ့မကြည်ဘူးလားအဲ့တော့ပရိသတ်ကြီးသူတော်ကောင်းအကြည့်ဆိုတာပြုံးကြည့်သူရုပ်မှာအကြည့်ဆိုတာမုန်းကြည့်သူတော်ကောင်းအကြည့်ဆိုတာပေးလို့တော့အကြည့်သူရုပ်မှာအကြည့်ဆိုတာယူလို့တော့အကြည့်ဒီကြည့်နှစ်ပါးတော့မှတ်သွားဟုတ်ရလားဒါကြောင့်ဒေါသပရိသတ်ကြီးသူတော်ကောင်းချစ်ချင်တဲ့ပုဂ္ဂိုလ်တို့သည်ပြုံးကြည့်နဲ့မုန်းကြည့်ဘယ်ဟာကြည့်မလဲပေးလို့တဲ့အကြည့်နဲ့ယူလို့တဲ့အကြည့်နဲ့ဘာနဲ့ကြည့်မလဲယူလို့တဲ့အကြည့်နဲ့ကြည့်မလားပေးလို့တဲ့အကြည့်နဲ့ကြည်ပေးလို့တဲ့အကြည့်နဲ့ကြည်တာကျွန်တော်ဆရာတော်တွေ့ဘူးတဲ့ဘဝဆိုတော့ကကျွန်တော်ကျုံးမှာဒီလောက်တော့မကြည်ပါဘူးဓမ္မယုံတစ်ခုပေါ့လေတစ်ဆက်ကြောင်းမုံတိုင်းလဲကြောက်တော့နှစ်ဆက်ဆောက်လို့မရဘူးဓမ္မယုံတစ်ခုဆောက်မယ်ဆိုတော့ဟုတ်တယ်ဝယ်သူမတွေပါပဲသူတို့ပင်လယ်ကြီးမှာလာပြီးအလုပ်လုပ်စားကြတယ်သူတို့အမျိုးသားတွေကပင်လယ်ကြီးမှာလှည့်ထွက်ကြတယ်သူတို့တွေကလည်းတည်ထွင်ရင်လိုက်လာကြတာကိုတော်တရားပွဲမှာတွေ့တရားနာပြီးတော့သူတို့ကလည်းကြီးညိုပြီးတော့အရှင်ဗျာတဲ့ကျုံးလိုက်လေခြင်းနေလားလေနေပါတပည့်တော်တို့ကတော့များများမလူနိုင်ဘူးဗျာတဲ့တက္ကမကြီးလူကြာမလူဘူးရောက်ချင်တဲ့စိတ်ကလေးရှိရင်ပဲခေါ်မယ်ကျန်တာဘာမှမလူဘူးလောကမှာအရှိနဲ့အသိဘယ်ဟာတန်ဖိုးရှိအသိကတန်ဖိုးရှိတာအရှိတရားတွေကတန်ဖိုးရှိတာမဟုတ်ဘူးတက္ကမကြီးတက္ကမတွေဘာမှမဘူးနဲ့ဆိုတော့သူတို့တွေကပြိတ္တကြီးဘာလို့တော့လှေတစင်းစုပေါင်းပြီးတော့သူတို့ရဲ့အမျိုးသားတွေရဲ့လှေတစင်းကိုသူတို့အားလုံးယူလိုက်တယ်ယူပြီးတော့အရှင်ဗျာတဲ့ကျုံးမှာဆောက်လို့ရရဲ့အတွက်ဘာတွေလိုလဲ။အုတ်တွေလိုနေတာဗျာ။ကျုံးအုတ်တိုက်ဖို့လှေခက်။ဟာတပည့်တော်တိုက်ခက်မယ်။ဘာမှမပူနဲ့ရှင်ဗျာ။အာအုတ်ခဲအကြီးကြီး2500 3000 4000အလုံးပေါင်း4000။အာသူတို့တွေလာတိုက်ပြီးတော့ကျုံးမှာလာချ။ချပေးတဲ့ကမှာတခါတည်းမိထားရဲ့သူတို့ကရှင်ဗျာတဲ့ကျုံးမှာဘာတွေရှားတယ်လေ။ရှားတာကတော့အပီးနှံဆိုအကုန်ရှားတယ်၊ချမောင်ရွက်တောင်ရှားတယ်။ပေါ်တာကတော့ပဇုံတို့၊ကင်းမုံတို့၊ကနန်းတို့တော့ပေါ်တယ်၊စလုံးစားတွေပေါ်တယ်။ပီးနံကတော့ရှားတယ်ဆိုတော့ပီးနံကြီးအများကြီးသူတို့ရှိတာတွေနဲ့ဝယ်လာကြတယ်ဝယ်လာရပြီးတော့ရောက်ရောက်ချင်းပါတော့ဆရာတော်တဲ့မျိုးသမီး3ယောက်ပါပဲသူတို့မျိုးသားကြီးလည်းပါတယ်သူတို့မျိုးသားတွေကအုတ်ခဲတွေချလေးတွေပြန်ထွက်ကုန်ကြတယ်တပည့်တော်ကျွန်းမှာတဲ့ပျော်တယ်လို့နေမလို့တယ်နေပါနေပါနေလို့လာပြောတာသူတို့နေစာခံလည်းမရှိဘူးဆရာတော်ကဒီလိုအပေါ်လေးမှာအေးသူတို့ကခွန်သားလေးမှာအေးသူတို့ကအိတ်ချင်းဆရာတော်ကမကျင်းလေးစာကားကြီးအဲအဲ့တော့အခန်းကလည်းမရှိတော့သူတို့မှာဒုက္ခတွေရောက်တာပေါ့ငုတ်တုံငုတ်တုံနဲ့အမျက်ထိုင်နေရတယ်အဲပရိသတ်ကြီးဒီလိုဒီလိုဒါလည်းသူကဆရာတော်တဲ့တပည့်တော်ရောက်တုံးရောက်ခိုက်လေးမှာအဲ့ဒီသင်းတန်တွေနဲ့ငားတွေပဇွန်တွေနဲ့စလုံးတွေဟိုတဲ့သမင်းချက်ကျွေးကျင်လို့ဟာကျွေးကျွေးကောင်းတာပေါ့ဆံလဲကြောင်းမှာရှိပြီးသားဆံကတော့တို့ဘိတ်သူဘိတ်သားတွေကလှူကြတယ်ဟိုဘက်တော်တော်ကဘိတ်သူဘိတ်သားတွေကတအိမ်ကိုတအိတ်တို့နှစ်အိတ်တို့အားလုံးစုပြီးတော့ယူလိုက်တာ80နဲ့မှ8အိတ်ကျုံးမှာအဲ့ရစလုံးတွေဝေခဲ့တယ်အဲ့ဆံကတော့ရှိတယ်ဗျာစီလည်းရှိတယ်ဗျာစီဘုံကလည်းအများကြီးလူကြတာစီလည်းရှိတယ်ဗျာအဲ့ဒါလေးနဲ့ခင်ဗျားတို့တို့ချက်ပြီးတော့ကျွေးပေါ်အာသူတို့တွေတကယ်ကိုချက်ပြုတ်ပြီးတော့ကျွေးတယ်စလုံးလေးခေါ်ချက်ပြုတ်ကျွေးပြီပြီရှင်ဗျာတဲ့ငွေကြီးတော့မတက်နိုင်ဘူးတဲ့တပည့်တော်တို့ကရှင်ဗျာចောင်းဆောက်တဲ့အထဲမှာလက်သမားပယံ10ယောက်လောက်ရှိចောင်းသူចောင်းသားတွေရောအားလုံးဆိုရင်တော့ရောက်20လောက်ဖြစ်သွားတယ်ကလေးတွေရောဆိုရင်တော့30ကျော်တယ်ပေါ့အဲ့ရှင်ဗျာတဲ့ဒီပုံကိုယ်တွေကိုတပည့်တော်တို့ထမင်းချက်ကျွေးပြရစီတဲ့ကုသိုလ်ယူပြရစီဒါသူတို့နိုင်တဲ့ဘက်ကနေပေးနိုင်တာလေးတွေပေးတာပတ်စံပေးတာမှပေးတာမဟုတ်ဘူးနော်သင်္ကန်းနေလူတာမှပေးတာမဟုတ်ပရိသတ်ကြီးစေတနာတရားတရားနဲ့သူတို့ထမင်းချက်ပြီးတော့မပေးဘူးလားပေးပါဘူးကုသိုလ်ပေးတာပါပဲဟုတ်လားပေးခြင်းဆိုတာပရိသတ်ကြီးပေးတဲ့နေရာမှာလဲကုသိုလ်ပေးတာရဲ့ဥစ္စာပေးတာရဲ့ပညာပေးတာရဲ့မေတ္တာပေးတာရဲ့မရှိဘူးလားအခုတော့သူတို့ထင်းသေးချက်ကျွေးတော့အဲ့ဒါကုသိုလ်ပေးတာပါပဲဟုတ်ရဲ့လားဟာတပည့်တို့ချက်ကျွေးပြစီများဆိုသူတို့တွေအဲ့ဒီမှာပယံဒီလက်သမားတွေအကုန်လုံးအကုန်ချက်ကျွေးတာဗျာဒကမတွေချက်ပြီးတော့မှသူတို့ရက်15ရက်ရက်20လောက်နေပြီးတော့မှသူတို့တွေပြန်သွားကြတာဩသူတို့တွေကငါတို့ဇလန်းကျုံးကိုပေးလို့တဲ့အကြည့်ကလေးနဲ့ရောက်လာကြတာပဲဒီဒကမတွေရဲ့တန်တန်မှာသူတော်ကောင်းစိတ်တွေရှိတယ်ဗာစိတ်တွေရှိတယ်သူတို့နိုင်တာလေးလာမပေးဘူးလားသမင်းချက်ပေးနိုင်လीသမင်းချက်ပေးတယ်ဒါဝန်တာစရာပဲဟုတ်ရလားအဲဝေယဝိဇ္ဇလုတ်ပေးတဲ့နဲ့ပုံကိုယ်တွေဝေယဝိဇ္ဇလုတ်ပေးတယ်အဲ့ဒါပေးလို့တဲ့အကြည့်ပါပဲဒါလဲသူတော်ကောင်းစိတ်ထားပဲဟုတ်ရလားပရိသတ်ကြီးတိသိယာနေရာပေးမှာပေးတာမဟုတ်ပါဘူးတချို့များတော့အဲ့လိုမဟုတ်ဘူးပရိသတ်ကြီးစလုံးရွာလားစလုံးဒီကိုဘလို့လုတ်ပြီးတော့နာမည်ကြီးအောင်လုပ်ရပါမလဲငူပြီးနော်ဟိုဖိုတိုဂရာဖာတွေနော်စလုံးတချို့များဆိုရင်စလုံးမော်ဒယ်ကဲမလေးတွေဆိုရင်အပေါ်အိမ်နေပါလိမ့်မရှိဒီမှာဆိုအကြည့်ဆိုတာကသူတို့မားတွေကြီးပွားတိုးတက်အောင်မြင်နေတာတွေမြင်ရင်သိရင်ကြားရင်
ဝမ်းမြောက်ဝမ်းသာဖြစ်တယ်အဲမေတ္တာကရုဏာမုဒိတာပေါ့မုဒိတာအကြည့်နဲ့ကြည်လားအဲ့ဒါကပရိသတ်ကြီးဂျမစိုးကိုကြည်လို့ခေါ်တယ်ဘာကြည်လဲသူတို့ဘာတွေကြည်မာတို့တဲ့အောင်မြင်နေတာတွေကိုမြင်ရသိရကြားတဲ့အခါမှာတချို့ဝမ်းမြောက်ဝမ်းသာမဖြစ်တာတွေမရှိဘူးလားအဲ့ဒါကသူယုံမှာအကြည့်အိတ်တာမစ္စရိယအကြည့်နဲ့ကြည်လိုက်တာကိုယ်အောက်ကယုံနေပြီးဆင်းရဲနေတဲ့ပုံစံတွေမရှိဘူးလားဆင်းရဲပြီးမွဲငါပြတ်ပြီးတော့စားကြမရှိတဲ့ပုံစံတွေဆင်းရဲတဲ့ဒဝိဒသရဝါတွေကိုမြင်တဲ့အခါမှာတနာတဲ့စိတ်ကလေးမဖြစ်ဘူးလားအဲ့တနာတဲ့စိတ်ကလေးနဲ့ကြည်တာကတော့အဲ့ဒါကကရုဏာထားပြီးတော့ကြည်တာဘာနဲ့ကြည်တာလဲဒါလည်းပဲသူတော်ကောင်းအကြည့်မဖြစ်ဘူးလားဒါကြောင့်ပရိသတ်ကြီးဂျမဆုံနဲ့ကြည်တယ်ဆိုတာမေတ္တာပွားပြီးကြည်တယ်ကရုဏာထားပြီးကြည်တယ်မုဒိတာပွားပြီးကြည်တယ်နောက်ဆုံးအာရုံသောတရားတွေဥပိ္ပကထားပြီးမကြည်ဘူးလားအဲ့ဒါကိုဂျမဆုံအကြည့်ဘာအကြည့်လဲဂျမဆုံကြည်ပြီးတော့ပရိသတ်ကြီးနည်းနည်းလေးတရားကားတစ်ခုပြန်ထုတ်ဆောင်မယ်အနိနာခံစွန့်လွတ်လို့ရဲ့အကြည့်နဲ့ကြည်တယ်ဆိုတာတခုသောဘဝမှာတို့ဘုရားအလောင်းကဗာရဏတိပြီမှာပဲတရိစ္ဆာန်အမျိုးမှာပဲလိုက်တမင်တကောင်သွားဖြစ်တာဗာတကောင်သွားဖြစ်တယ်တမင်ဆိုမယ်လို့တို့ဘုရားအလောင်းကဖြစ်လျာဘဝမှာမင်းကြီးဖြစ်တာပါပဲတမင်မင်းပေါ့သူ့ရခန္ဓာကိုယ်ကရွှေစင်းလို့တောက်ပတဲ့အတွက်ကြောင့်တော့သူ့ကိုဏိဇောဒတမင်လို့နာမည်လေးမှဲ့ထားဗာတမင်နဲ့လေအဲ့ဒီတို့ဘုရားလောင်းဒီကျော်ရတမင်နဲ့ဝေကပြိုင်ဘက်တကူလည်းရှိရေလောကကြီးကတော့ဆန့်ကျင်ဘက်တွေပေါင်းနေတာပါပဲအားလုံးညညွတ်တယ်တော့မရှိပါဘူးကြိုက်တဲ့ပုဂ္ဂိုလ်လည်းရှိတယ်မကြိုက်တဲ့ပုဂ္ဂိုလ်လည်းနေပူတာလည်းရှိတယ်လတာတာလည်းမီးရှိသလိုရေလည်းပဲမရှိဘူးလားလောကဆိုတာဆန့်ကျင်ဘက်တွေပေါင်းထားတာပါအဲ့တော့ဘိသရေသူ့ရဲ့ဆန့်ကျင်ဘက်ကအမြဲတမ်းဘာလို့လဲဒီဝဒဒီဝဒကအမြဲတမ်းဆန့်ကျင်ဘက်မလုပ်ဘူးလားဒီဝရကလည်းတမင်ဖြစ်နေတာဒီဝဒရဲ့နာမည်ကတော့တာခတမင်တို့ဘုရားလောင်းရဲ့နာမည်ကတော့နိဂျောဒတမင်တာခတမင်ရောနိဂျောဒတမင်ရောနှစ်ကောင်လုံးဟာရွှေအစင်းလိုဝင်းဝါပြီးတော့တမင်ဘရင်နေပေါ့အဲတမင်မင်းနေဖြစ်သူတို့တယောက်တကောင်တကောင်မှလည်းဘုရားလောင်းမှာကောဒီဝရမှာကောပြိတ္တရည်တမင်ပေါင်းအလုံး900ကျော်ရှိကြတယ်ဘယ်လောက်ကျော်ရှိသမင်ပေါင်း900ကျော်ရှိပြိတ္တရည်အဲ့ဒီတိုင်းပြည်အုပ်ချုပ်တဲ့ရှင်မင်းကလည်းသမင်သားတော်တော်ကြိုက်သမင်သားစားလူတွေပေါ့ပြိတ္တရည်သမင်သားကြိုက်တဲ့ရှင်မင်းဆိုတော့သမင်တွေကိုနေ့စဉ်နဲ့သွားပြီးပြစ်ခတ်တိုင်းပြည်သားတွေလိုက်သမင်ဖန်ခိုင်းရှာခိုင်းဆိုတော့တိုင်းပြည်သားတွေကလည်းသမင်ကြီးလိုက်ရှာနေသူတို့စီးပွားရေးဘာမှမလုပ်ရတော့သမင်တွေကိုတောထဲရနေအကုန်လုံးရအောင်သွားဖမ်းတာအကုန်လုံးဖမ်းပြီးပြိတ္တရည်အလူဒီနဲ့ဖမ်းတယ်အကျန်းဒီနဲ့ဖမ်းတယ်အရှင်တွေရအောင်ဖမ်းပြီးတော့ရှင်ဘရင်ရဲ့နန်းတော်ဥယျာဉ်ကြီးထဲမှာတမင်တွေကိုစီးတားပြီးအကုန်လုံးလွတ်ထားတာအဲ့ထဲမှာပဲမွေးထားတာတမင်ပေါင်း1000ကျော်ရှိဘလောက်ရှိတော့ပြိတ္တကြီးတမင်ပေါင်း1000ကျော်ပြိတ္တကြီးဒီဘက်ကခရလောင်ဒီကျော်တာတမင်ရဲ့အုပ်စုဘုဘက်ကတာခာဒီဝဒအလောင်းရဲ့တမင်တွေရဲ့အုပ်စုနှုတ်စုဖြစ်မနေဘူးလားတနည်းအဲ့တော့ပြိတ္တကြီးတမင်တွေကိုတဲ့ဆိုတော့စားတော်ချက်ကနေ့စဉ်နေ့စဉ်မြားနဲ့လာလာပြည့်ရရှင်ဘင်းအတွက်တနေ့ကိုတကောင်ကြလာပြည့်တယ်အဲ့တော့စားတော်ကျသမင်းကိုလာပြည့်တော်မယ်အချိန်ဆိုရင်သမင်းအကောင်တစ်ထောင်ကျော်လုံးပါကြောက်လုံးလုံးသူတို့ကိုပြည့်တော်မှာဆိုတော့မြားနဲ့ပြည့်မှာဆိုတော့ပရိသတ်ကြီးမကြောက်ဘူးလားကြောက်လုံးလုံးတဲ့ပရိသတ်ကြီးတုံ့နှုတ်ဆောက်ချပြီးဥယျင်ထဲမှာပြေးကြအာဟိုဟာပြေးဒီဟာပြေးအာဟိုပင်တွေတိုက်ဒီပင်တွေတိုက်တဲ့အနာရီရတွေရဒံရတွေရသူတို့မှာနေ့စဉ်နဲ့မြားဆင်းရဲဒုက္ခတွေဖြစ်နေတော့တမင်နှစ်ကောင်ပေါ့လေခေါင်းဆောင်နှစ်ကောင်တမင်တွေအလုံးခေါ်လိုက်ပြီးအစည်းအဝေးတစ်ခုလုပ်တယ်ငါတို့တွေတဲ့တေတော့တစ်ချိန်ကြိုက်ရင်တည်ကြရမှာပဲရှင်မင်းကလည်းတမင်သားကိုကြိုက်တယ်တနေ့တကောင်တော့မြားနဲ့ပြစ်ပြစ်နေတာငါတို့တွေဆင်းရဲတော့တွေရောက်တယ်ထိတ်လန့်ကြောက်ရွံ့နေကြရတယ်တဲ့အဲ့ကြတော့ငါတို့တွေညီညာနဲ့ဆုံးဖြတ်ကြမယ်တနေ့ကိုတကောင်နှုံးကြအပေခံကြမယ်ဘုဘဲအုပ်စုကဒီနေ့တကောင်နောက်နေ့ကြရင်ဒီဘဲအိုးစုကတကောင်နောက်တစ်နေ့ဟိုဘဲအိုးစုကတကောင်အနဲ့ကြနဲ့ငါတို့တွေအသေးခံကြမယ်စားတော့ချက်မြားနဲ့ပြစ်စရာမလိုတော့ဘူးအဲ့စနီတုံးလေးတစ်ခုလာချထားအသေးပရိသတ်ကြီးသိရမဲ့တမင်ကအလှည့်ကြတဲ့တမင်ကဒီပေါ်မှာခေါင်းကလေးတင်ပေးထားမနေ့ကင်း9နာရီမှလာတတ်မယ်ဆိုရင်10နာရီခွဲလောက်ကလေးကအဲ့အလှည့်ကြတဲ့တမင်ကခေါင်းကလေးစနီတုံးပေါ်မှာတင်ပေးမဲ့အချိန်ကိုစောင့်နေစားတော်ချက်ကဘာမှပြစ်စရာမလိုဒါနဲ့လက်ပင်ဖြတ်ပြီးတမင်ထမ်းပြီးတော့နန်းတော်ယူသွားချက်ပြုတ်ပြီးရှင်ပြင်းကိုကတ်ပေါ်ပရိသတ်ကြီးအဲ့ဒီလိုပရိသတ်ရဲ့သဘောတူပြီးတော့သူတို့တနေ့ကိုတကောင်တော့ပရိသတ်ကြီးအလှဲ့ကြ
စီမံလိုက်ကြတယ်အဲ့တော့စီမံလိုက်တဲ့အခါမှာသမိန်တွေယုံရင်းဆန်ကလည်းမဖြစ်တော့ဘူးသူတို့အလှည့်ကြတဲ့သမိန်ကသွားပြီးသိမပေးရဘူးလားသိပေးရတယ်တနည်းသောအခါမှာတဲ့တာခသမိန်ဒီဝဒလောင်းအုပ်ချုပ်တဲ့တာခသမိန်ရဲ့အုပ်စုကလေးသမိန်မတကောင်ရဲ့သိအလှည့်သွားကြတယ်သူမဲပေါက်တယ်ပေါ့အဲ့တော့သူ့မှာကိုယ်ဝန်ကလည်းအရှင်းမကြီးဖြစ်နေတယ်သမိန်ကလေးလေးကလည်းမွေးခံနေနေပြီ6လလောက်ဖြစ်နေကိုယ်တော်ကပြည်ဗာကြီးတည်းကြီးတမင်မဗာကြီးတည်းဖြစ်နေတော့သူကတာခတမင်ထံကိုသူ့ရဲ့အရှင်သခင်ထံသွားတောင်းပါနဲ့အရှင်သခင်တာခတမင်ဟလာယိုဒီနဲ့ပေါ့ကျမမှာကိုဝန်ကြီးရတယ်အရှင်မှာဖြစ်နေတယ်နောက်တလဆိုရင်ကျမကလေးမွေးပါပြီပေါ့ကလေးမွေးတော့မှကျမကောကျမသားကောနှစ်ဦးလုံးအသေးခံမမယ်အလှည့်ကြပါမယ်အခုတော့ကျမကိုဝန်ကြီးနဲ့မလို့မသိချင်သေးပါဘူးဗိုက်ခင်ကကလေးလေးတော့မွေးချင်သေးပါတယ်ဒါမိဘရဲ့စံတာပဲအမေမေတ္တာပေါ့ဘုသူမေတ္တာလဲမိခင်မေတ္တာဝိဒါရေကလေးလေးလေးမွေးပြီးတော့မှပဲသားမိနေအောင်လုံးသိမရစီအရှင်တမင်မင်းအဲ့ဒါကျမအလှည့်ကိုကြော်ပြီးတော့တခြားအလှည့်လေးလုပ်ပြီးပါဒီနေ့တော့မသိချင်သေးပါဘူးတောင်းပန်အဲ့လိုတောင်းပန်တာကိုပရိသတ်ရေတာခတမင်ကသဘောမတူလာဘာမှလာတောင်းမမနေနဲ့နင်းလဲကြရင်နင်းသေးတယ်ကိုယ်ဝင်ရှိတာမရှိတာရေငါနားမလဲဘူးတဲ့တော့ကိုယ်လည်းကြကိုသိဒီရှင်မင်းကြီးကဒီတာခတမင်နဲ့ညောရတမင်တကောင်ကိုတော့ပေမိတ်ကနေခွတ်လို့ပြေးထားတယ်သူတို့ကအယုတ်ကြီးအစင်လှပလို့ရှင်ဘုရင်တွေလည်းတမင်မင်းတွေဖြစ်လို့သူတို့နှကောင်ကတော့ခွတ်လို့ထားတယ်ကြံတဲ့တမင်တွေကအလုံးပြေးကြရအောင်အဲ့တော့ဘလို့မှတောင်းမှန်လို့မရတော့ဘိဒ္ဓရေတာခတမင်ထံမှာမျက်ရည်တွေကျပြီးတောင်းမှန်လို့ကိုမရဘူးတောင်းမှန်လို့မရတော့ဘိဒ္ဓရေဘာလို့တော့ဆိုတော့ဆရာကတမင်မာလီကတာခတမင်ဘက်ကတမင်မာလီကဒီဘက်ကအုပ်စုတွေဝင်လာတယ်ဝင်လာပြီးတော့တို့ဘုရားလောင်းမိဇောဒတမင်မင်းရဲ့ရှေ့သွားပြီးတော့ဒူးလေးတုတ်ပြီးအရှင်တမင်မင်းကျမမှာကိုယ်ရှိလို့ကိုယ်ငါလည်းပဲအရှင်မကြီးဖြစ်လို့ကလေးလေးမွေးချင်သေးတယ်ဒါကြောင့်မလို့ကျမကမသိချင်သေးလို့အလှလေးကြော်ပေးပါနောက်တလမှာပဲမွေးပြီးမှသိပြစီလို့တာခတမင်ထံမှာတောင်းပန်တာဘလို့မှတောင်းပန်လို့မရလို့ပါဖြစ်နိုင်ရင်မိဇောဒတမင်မင်းလည်းကျမကိုကူညီပါကျမလိုလို့ဆိုတော့မသိချင်သေးပါဘူးသွားတောင်းပန်တော့တို့ဘုရားလောင်းကသဘောပေါက်သွားတယ်ဟုတ်တာပဲတဲ့အစ်မလေးကုံကြီးနဲ့နော်6လလောက်10လလောက်ဖြစ်ကံဤနေပြီနေစီလားစီဖြစ်နေတော့နော်နေစီလားစီကံဤနေပြီအဲ့တော့သင်ပြီးသေလို့မဖြစ်သေးဘူးကလေးလေးမွေးကြီးမှာတင့်လှဲ့ကြတယ်ဆိုတာဒါဖြစ်တဲ့နေတဲ့အဲ့ကျတော့တမင်မကြီးဘာမှမပူနဲ့တင့်အလှဲ့မှာငါကိုယ်တိုင်ဝင်ပြီးတော့အသေးခံပေးမယ်သင်သည်ချမ်းချမ်းသာသာနဲ့တမင်ကလေးရအောင်ကလေးကိုရအောင်သာမွေးပါဒီနေ့ငါအသေးခံတော့မယ်သူဘုရားလောင်းအနစ်နာခံစွန့်လွတ်တဲ့နှလုံးသားမရှိဘူးလားမရှိပါဘူးသူတစ်ပါးတိမာကိုပြိတ္တရည်သူနဲ့တရားကြည့်မယ်ဆိုရင်အဝေးကြီးပဲသူ့အုပ်စုတွေကလည်းမဟုတ်ဘူးသူတစ်ပါးအုပ်စုတွေကလာပြီးတော့တောင်းပန်တာကိုသူလက်မခံဘူးလားမခံပါဘူးသူတော်ကောင်စိတ်ထားရှိလို့သူတော်ကောင်အမြင်အကြည့်တွေရှိလို့သာပြိတ္တရည်လက်ခံတာပေါ့မှန်ရဲ့လားမှန်ပါဘူးအဲ့တော့ဗိဒ္ဓရေတမင်မနေသီးချာချာကလေးမွေးပြီးတော့ဒါကလေးကိုစောင့်ရှောက်ပြီးနေခဲ့တော့ဒီနေ့တော့ငါပဲကိုတိုင်ကိုကြအသေးခံတော့မယ်ငါအနစ်နာခံမယ်သင့်အတွက်ကလေးမွေးလို့ရအောင်ငါဆွန့်လွတ်တော့မယ်ဆိုပြီးတော့ဇာတော်ချက်ရဲ့စိတ်နှီးတုံးပေါ်မှာတို့ဘုရားလောင်းညောဒတမင်မင်းကလက်ရင်းသွားဆင်းပြီးနေတာနေခဲ့ခုနိုင်ထိုးကန်ပြီးတော့ဗိဒ္ဓရေဥမဓာထံပြီးဇာတော်ချက်ကထွက်လာဥင့်ရဲရောက်တော့ဤယောဒသမင်ရွှေစင်းလိုဝင်းဝါနေတဲ့သမင်ကြီးကလက်ပင်ဆင်းနေတယ်မြင်ကွင်းသွားတွေ့လိုက်တော့သူမတက်ရဲတော့ပြိတ္တရေတက်ရဲရဲ့လားရှင်မင်းကခွင့်လွှတ်ထားတယ်လေဒီသမင်နှကောင်တော့မတက်ရဘူးကြံတဲ့ဟာတွေအကုန်တက်မယ်အကုန်စားမယ်အဲ့တော့ဒီသမင်နှကောင်မတက်ရဘူးဆိုတော့အခုတကောင်ကဤယောဒသမင်ကပြိတ္တရေစီးတော့မှမသေးဖို့အစဉ်သင့် ready ဖြစ်နေပြီဆိုတော့ဟာစားတော့ချက်ကနားတော့ပြန်ပြေးတာပြန်ပြီးတော့ရှင်မင်းကြီးရဲ့ထူးဆန်းလိုက်တာလားနန်းတော်ဥယျာဉ်ထဲကိုလာကြည့်ပါဦးဆိုရှင်မင်းမဗိဒ္ဓကြီးအဲ့ဒီမှာလုံကြီးကိုယ်ကဆွဲပြီးလိုက်လာတာလိုက်လာပြီးကြည့်လိုက်တော့တို့ဘုရားလောင်းဒီယောဒသမင်မင်းကဟုတ်မဲ့အသေးဖို့ဗိဒ္ဓကြီးစောင့်နေတာသွားတွေ့တော့ဘုရားလောင်းဒီယောဒသမင်မင်းကိုရှင်ပင်ကစကားသွားပြောတယ်ဒီယောဒသမင်မင်းနဲ့တင့်ကိုတည်ခြင်းတရားကနေငါတို့ကခွင့်လွှတ်ထားတယ်ဘာကြောင့်တင်ဒီမှာလာပြီးတော့စီးတော့မော်လာပြီးအသေးနာခံရတာလေမေးလိုက်တော့မှတို့ဘုရားလောင်းကအဲ့ဒီမှာထပြီးစကားပြန်ပြောတယ်ရှင်မင်းကြီးတဲ့ဟိုပဲအုပ်စုတာခတမင်မင်းရဲ့အုပ်စုတွေကတမင်မတကောင်ဟာဒီနေ့သူ့တည်မဲ့အလှည့်ကြတာကိုဝန်ကြီးအရှင်မှာဖြစ်နေလို့သူ့ကလေးလေးမွေးချင်တယ်လို့လာပြီးတောင်းပန်လို့သူ့ကိုစားငါကိုယ်တိုင်မဲ့အသက်ဆွန့်လွတ်ပြီးတော့အနစ်နာခံပြီးငါတည်ပေးမလို့ပဲတည်တည်ချာချာပြန်ရှင်းပြတော့မှ
ရှင်မြင်းကြီးကနားလေသွားပြီးတော့ဩငါတို့လူသားတွေထဲမှာဒီလိုအနစ်နာခံဆွတ်လွတ်တဲ့မေတ္တာကရုဏာရှိတဲ့လူသားတွေတွေ့ရခဲ့တဲ့ယခုတိရစ္ဆာန်လောကမှာတောင်မှဒီလိုသူတို့ဘာသိနေအလဲမှာတောင်မှကိုကဝင်ပြီးသိပြီးရတဲ့တတ္တိရှိတဲ့ဟာလားအနစ်နာခံတဲ့စိတ်ထားရှိတဲ့တိရစ္ဆာန်သမင်ကောင်ကိုငါတွေ့ရပါလားဒါသူတော်ကောင်းပဲရှင်မြင်းကြီးပြိတ္တရင်သိမသွားဘူးလားသူတော်ကောင်းပဲလို့ပြိဿရေသိသွားပြီးတော့အာနေကျော်ရသမင်မင်းကိုပြိဿရေသွားပြီးတော့ဟောကိုလည်းသွားဆုံနေပြီးတော့ရှင်သမင်မင်းတန်းပြီးအုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကြီးမှားပါတယ်သမင်သားတွေတက်မဲ့ဆွဲလန်းပြီးတော့စားတောင်းမိတာမှားပါတယ်သင်လိုသူတော်ကောင်းကိုလူထဲမှာတော့မထွက်ရပါဘူးတိရစ္ဆာန်ထဲမှာတိရစ္ဆာန်ထဲမှာယခုရှာရှာပါပါတွေ့ရတဲ့အတွက်ကြောင့်သင်ကောသင်အုပ်စုတွေကောတာခသမင်ရဲ့အုပ်စုတွေကောအားလုံးကိုရှင်မင်းကြီးကအလုံးတည်ခြင်းတရားကခွင့်လို့ပေးပါတယ်လုံးဝမတတ်တော့ပါဘူးတမင်သားလည်းမစားတော့ပါဘူးဆိုပြီးပရိသတ်ကြီးအလုံးတမင်တွေကိုဘေးမဲ့အဲ့ဒီမှာပေးလိုက်ဒီတရားကလေးကိုကြည့်မယ်ဆိုရင်တို့ပရိသတ်ကြီးတို့ဘုရားလောင်းတမင်မင်းဟာအနစ်နာခံစွန့်လွတ်လို့တဲ့နှလုံးသားလည်းမရှိဘူးလားမရှိပါဘူးဆုံးလို့လို့တဲ့အကြည့်နဲ့လည်းပဲမကြည့်ဘူးလားအဲအဲ့ဒါဘာအကြည့်လဲတူတော်ကောင်အကြည့်ပါပဲဟုတ်ရလား80ဟောမယ်ဆိုရင်တော့ရသေးတယ်ပိဿကြီးနှစ်နာရီလည်းပြည့်သွားပြီအဲ့တော့ယနေ့ညတူတရားနာပိဿပေါင်းသူတို့ကောင်းများနာရတဲ့တရားကောင်းစဉ်လေးကဘာလဲလဲတူတော်ကောင်အကြည့်ဘာအကြည့်လဲတူတော်ကောင်အကြည့်ဆိုတာပိဿကြီးဘယ်နှပါးရှိတော့6ပါးနံပါတ်1ကောင်းတဲ့အကွက်ကလေးတွေကိုရှာကြည့်တယ်။နံပါတ်2တန်ဝေကားအကြီးနဲ့ကြည့်တယ်။နံပါတ်3ပရာဟိတစိတ်ထားတွေနဲ့ကြည့်တယ်။နံပါတ်4အနစ်နာခံစွန့်လွတ်လို့တဲ့စိတ်ဓာတ်တွေနဲ့ကြည့်တယ်။နံပါတ်5ယမဆိုးတရား4ပါးနဲ့ကြည့်တယ်။နံပါတ်6ပေးလို့တဲ့အကြီးနဲ့ကြည့်တယ်။ယူလို့တဲ့အကြီးပါရဲ့လား။အဲ့တော့တို့တရားနာပိဋကပေါင်းသူတော်ကောင်းများလဲနိဗ္ဗာန်သွားတဲ့လမ်းမှာဖြောင့်တန်းကြည့်ရင်နိဗ္ဗာန်ကိုချောချောမွေ့မွေ့နဲ့ရောက်ချင်ရင်သူတော်ကောင်းအကြည့်6ပါးကိုနေ့စဉ်နဲ့မျှနှလုံးသွင်းပြီးတော့ကြည်တက်ကြမယ်ဆိုရင်တဖြည်းဖြည်းနဲ့နိဗ္ဗာန်သွားတဲ့လမ်းပေါ်မှာရောက်ပြီးတော့နိဗ္ဗာန်နဲ့နှီးကြလိမ့်မယ်လို့ဦးဇင်းကတိုက်တွန်းပြီးတော့ပိဋကကြီးသူတော်ကောင်းအကြည့်ဒီသာများများကြည်ကြပါလို့တိုက်တွန်းရင်းနဲ့ပဲတရားဤကိုအဆုံးသတ်မယ်အားလုံးလက်ဦးလေးတွေကြည်တေတိတံလောကနာထိနသူတော်ကောင်းအကြည့်ဓမ္မဒေသနံသကိစ္ဆံယေဝသုဒ္ဓဝါနာသာဓုသာဓုတိပါတထဘောတော်ဓမ္မရှိခင်စိတ်ကောင်းဝင်၍တရားနာလာကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဒုံမေဓမ္မလိုလာကြတဲ့သင်သူတော်ကောင်းတရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လောကနာတိနာလူသုံးပါတို့ရဲ့အာရာမိတွဲကိုကွယ်ရာအစေဖြစ်တော်မူတဲ့မြတ်စွာဘုရားသည်တိရီတံကောင်းစွာမသွေဟောကြတော်မူပါပေထသောသူတော်ကောင်းအကြည့်ဓမ္မဒေသနာသူတော်ကောင်းအကြည့်လိုအမိရှိတဲ့တရားဒေသနာတော်မြတ်ကောတက္ကိစံယေဝကောင်းမွန်ယုံသိစွာသာလျှင်ဒုဒ္ဓဝါနာကြာကြာနာကြမတကြပြည့်၍သာဓုသာဓုဒီမဘောနိဗ္ဗာန်ရပါလိုဟုပရဏပြုတောင်းစုဆိုကသာဓုသာဓုဟု၍ပါတရာသုံးချိန်သုံးခါနှုံရဲဟာ၍ဆိုလိုက်ကြကုန်ရာတတိဣဓမေပုံညာဘောဓိညာနတ္တာပစ္စယောဟောတုရှင်ဖယဝိရောတုဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဤကောင်းမှုသည်သစ္စာလေးတန်နိဗ္ဗာန်ဤအထောက်အပံ့ဖြစ်ရပါလို၏ရှင်ဘုရားရှင်ဘုရားဝိတော်တို့ဤယနေ့ညာတရားနာရသောဒါနပါရမ
မီသီလပါရမီသီလပါရမီပညာပါရမီပညာပါရမီခန္တီပါရမီခန္တီပါရမီမေတ္တာပါရမီမေတ္တာပါရမီဝိရိယပါရမီဝိရိယပါရမီဤကောင်းမှုတို့ကြောင့်ရှင်ဖရာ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 ဤတော်များဤတော်များဤဒါနသီလဒါနသီလဘာဝနာဘာဝနာကမ္မုတို့ဤကမ္မုတို့ဤအဘောဘာကောဘောဘာကောအထူအပြင်ကျေစုကြည်မာကျေစုကြည်မာမိဘနှစ်ပါးမိဘနှစ်ပါးတရားသမားတရားသမားဤမျိုးညာတိဤမျိုးညာတိညာနာပရိသတ်ဘုရားကောင်းတို့အားသာသာ၍31ဘောလူနှပြန်မာသတ္တဝါတို့အားအမြပြိဝေပါ၏အမြရာ၍ဝမ်းသာကြသည်ချမ်းသာကြသည်သာဓုနုမောဒနာဟောဆိုနိုင်ကြသည်ကြည်ကြပါစေသောနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးအဝိရာဝန္တုတွင်းမနတံဘေးရန်ရှိကိုစီဆင်းရဲခြင်းများကင်းဝေးကြပါစေ။သူတော်ကောင်းနှလုံးသားများရင်ဝယ်ကိန်းအောင်၍သူတော်ကောင်းအကြည့်များနဲ့လဲကြည်နိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။